ကောဇာတက္ကရ1366ခုနှစ်ဒေါ်သလင်းလာစု17ရက်ခရစ်နှစ်9ရက်ဆယ်လ2004ခုနှစ်စနေနေ့ကာလအထူးတရားဝေးကြီးတွင်ကြောက်လာကြကုန်သောတရားချစ်ခင်ယောဂီသူတော်စင်ပေါင်းလူအားဟောကြားသောခဲရင်တရားရရှိညာမှမားကြစေနှင့်ဆုတဲ့တရားတော်တရားရည်ကြိုးစားပွားများအားထုတ်နေကြတဲ့ယောဂီသူတော်ကောင်းများတရားရည်မကြာခဏဝိညာဉ်တော်လေးကိုပြင်းပြထန်ထန်ကြိုးစားအားထုတ်ကြတရားချစ်ခင်စိတ်ကောင်းဝိညာဉ်ရဲ့သူတော်ကောင်းများတရားအားထုတ်တဲ့နေရာမှာမရသေးတဲ့မတွေ့သေးတဲ့တရားတွေများများတွေ့အောင်တွေ့တဲ့တရားတွေများများတက်အောင်လမ်းဆုံးကိုများများရောက်အောင်ရှေးရှေးဆရာတော်တွေလည်းပဲအမိတို့ကျွမ်းကျင်ရကျွမ်းကျင်ရညွှန်ကြားပြတ်တော့ကြဦးဇင်းတို့လည်းအထိကတရားအထုတ်နေတဲ့ယောဂီများအထုတ်တဲ့နေရာမှာထက်ထက်တန်တန်အထုတ်ဖြစ်အောင်တွေ့ကြုံနေတဲ့အခက်အခဲများလည်းပဲအမိတို့နဲ့တိုက်ဆိုင်လို့ရှိရင်ဒီဖြည့်ဖြည့်တွေရလွန်မြောက်အောင်အရိကဝိပဿနာဆိုတာပညာပြထမ်းမှာသမထကသမာဓိပြဋ္ဌာန်းနဲ့ဥပဒနာကပညာပြဋ္ဌာန်းနဲ့ပညာအလုတ်စိတ်အလုတ်အဲ့ဒါပညာပြဋ္ဌာန်းတော့ဥပဒနာအာမထုတ်ခင်လေကောဥပဒနာနဲ့ပတ်သက်လို့တရားစင်သဘောမျိုးပေါ့ဒိဋ္ဌိခွာတဲ့တရားဝိနာကြားထားရမယ်အလုတ်လို့ရင်းနဲ့လည်းပဲဆရာတော်ဘုရားတွေဟောနေတာပါပဲဒီထဲမှာလည်းပဲဒိဋ္ဌိခွာနေကြတာတိပ္ပဒါနဲ့ပတ်သက်လို့ရှုမှတ်ပုံရှုမှတ်နည်းပွားများပုံပွားများနည်းဒါရှိရှိရဖွင့်သွားတဲ့ဆရာတော်ဘုရားတွေအများကြီးပဲပြတ်သားခဲ့အခုလည်းပဲဒီတရားပါပဲထပ်ပြီးတော့ဒီတရားတွေအားထုတ်တဲ့အခါမှာခက်ခဲတွေကကျော်လွန်ဖို့အတွက်တန်တရားတွေကင်းရှင်းဖို့အတွက်တန်တရားဆိုတာဝိသိကိစ္စရှေးဦးတွေကတိတိတိကျကျဓာလေးတွေသိထားလို့ရှိရင်ဝိသိကိစ္စကင်းအောင်တွေ့လာတဲ့အခက်အခဲတွေမှာလည်းပဲဖြစ်ရှင်းတတ်အောင်ခဲရင်တရားရရှိညာခဲရင်တရားတွေရရှိကြကြတယ်သာသနာတော်ကြီးနဲ့တွေ့ကြုံမှုအမတန်ခဲရင်နဲ့ခုတွေ့ကြုံနေကြသာသနာထွန်းကားမှာထွန်းကားတဲ့အရာမှာနေရဖို့အမတန်ခဲရင်နဲ့နေတဲ့တရားတွေဟောနေတရားတွေပြနေတဲ့နေရာမှာနေရဟာအမတန်ဖို့တန်တာပဲခဲရင်တရားတွေရတာနောက်တကအယူမှန်ရှိဖို့လဲခဲရင်တယ်ဒါတတမရဏဆရာတော်ဘုရားကြီးရဲ့စာအုပ်မှာပါပါတယ်ဘုရားဘာသာဖြစ်ဖို့တမ္မာဒိဋ္ဌိအယူရှိဖို့ကံကံရဲ့အကျိုးကိုယုံကြည်တဲ့တမ္မာဒိဋ္ဌိအရိယမတ္တဆေဝိပဿနာတမ္မာဒိဋ္ဌိဒီဉာဏ်တွေရှိဖို့အမတန်ခဲရင်တယ်အဲ့ဒီခဲရင်တဲ့တရားတွေလည်းပဲအခုရနေကြဘုရားဘာသာတွေဖြစ်နေကြအကြည့်တဲ့6ဖြာပြည့်စုံကောင်းဖို့လည်းပဲခဲရင်တယ်မျက်စိအကြည့်နားအကြည့်နှာခေါင်းအကြည့်လျှာအကြည့်ကိုယ်အကြည့်စိတ်ပေါ့ဒီအကြည့်တဲ့6ဖြာကောင်းမှလည်းပဲတရားတွေနာလို့ရတရားတွေအားထုတ်လို့ရခဲရင်တရား၄ပါးနဲ့အကုန်လုံးရမနေကြဘူးလားမှန်ပါခဲရင်တရား၄ပါးသံဃာတော်မြတ်ကြီးနဲ့လည်းပဲတွေ့ကြုံနေရတယ်နောက်တစ်ခါသာသနာထွန်းကားတဲ့အရာမှလည်းပဲနေထိုင်ရရတယ်အယူမှန်တမ္မာဒိဋ္ဌိကံကံရဲ့အကျိုးကိုယုံကြည်တဲ့ယနာသုံးဏကံကံရဲ့အကျိုးကိုယုံကြည်တဲ့တမ္မာဒိဋ္ဌိဖြစ်လဲပဲရနိုင်ကြတယ်။ဟောနောက်တကအကြည့်တဲ့6ဖြာလည်းပဲကောင်းကြတယ်။ခဲရင်တရားကိုရရှိကြတယ်။ခဲရင်တရားကိုရရှိနေကြတော့ကောင်းမြတ်တဲ့အလုပ်၄မျိုးကိုဆက်လုပ်မှစင်ရဲ့ကြီး၄မျိုးကလွတ်နိုင်မယ်။ခဲရင်တရားရရှိညာမှမားဖို့အရေးကြီးတဲ့လုပ်ငန်းကြီး၄ခုကိုဆက်လုပ်ဖို့လိုတယ်။အဲအရေးကြီးတဲ့လုပ်ငန်းဆက်လုပ်ဖို့မလုပ်ဖြစ်ဘူးဆိုရင်ဒါမှားတာပဲ။အရေးကြီးတဲ့လုပ်ငန်းကြီး၄ခုကချားမဟုတ်ပါဘူးယောဂီတို့နာဘူးတဲ့။သောတာပန်ဖြစ်ကြောင်းအင်္ဂါ၄ပါးပါ။ပညာရှိသူတော်ကောင်းတွေကိုမြည်ဝဲစည်းကဲရမယ်။ပညာရှိသူတော်ကောင်းတွေဟောကြားတဲ့သစ္စာတရားတို့တတိပဋ္ဌာန်တရားတို့သုံးညတဓမ္မမဲ့ပေါ့ဖို့ဝင်နိဗ္ဗာန်ကိုရောက်နိုင်တဲ့တရားတွေတန်ត្រာပြတ်တရားတွေဒါတွေကိုများများနာရမယ်တရားကောင်းတွေသိကြရမယ်တရားကောင်းတရားတွေနာကြရမယ်ယောနိတော်မနတိကာရနှလုံးသွင်းလဲမှန်ကန်ရရှိကပြီးတရားနာတော်လည်းပဲ
နှလုံးသွင်းမှားပြန်တယ်ဒိဋ္ဌိတွေဖြစ်တတ်တယ်ဖြစ်လာတဲ့တတ္တရတို့ဥစ္စေတရတို့ဆိုတာလူချမ်းသာနတ်ချမ်းသာတော့မတားပါဘူးမဉ္ဇဉ်ဖုန်ဉ္ဇဉ်ကိုတားတယ်ဒါကြောင့်မလို့ယောဂီတော်မနတိဂါရဖြစ်ရနှလုံးသွင်းမှန်ကန်ရနှလုံးသွင်းတော့မှန်ပြီတဲ့အလုံးမလို့လည်းမရစက်တိုက်ကိုလောက်ရမယ်ဆေရဆင်္ဃာရဲ့နာနေလို့မရလမ်းဆုံးမရောက်လက်မမြောက်ထောက်လျှောက်သွားရမြေ ကျေးဇူးတော်ရှင်မာစီဆရာတော်ဖျားကြီးဆုံးမထားဘူးလားဆုံးပါပါဘုရားအဲလမ်းဆုံးမရောက်လက်မမြောက်ဆိုအနေဆုံးတမက်တဖို့တော့ရအောင်မနာမနေကြိုးစားတဲ့မကြိုးစားတဲ့ဘူးလားကြိုးစားပါဘုရားသာသနာတော်မှာမှဒါကြိုးစားဖို့အခွင့်အရေးရှိတယ်သာသနာဘာမှမလွယ်ဘူးသာသနာတော်မှာတော့မှနေရာတကာကြိုးစားလို့မရရပြီရှင်ပါရောက်နေသာသနာတော်ကြီးနဲ့မကြုံကြုံမြန်လည်းပဲမိစ္ဆာဒိဋ္ဌိဖြစ်နေ ကျုံမြန်တော်လည်းပဲကွာဆွန့်အာနေပင်းနေဘလို့မှအားထုတ်လို့မရဘူး။ဘုရားရှင်တွေလွယ်မှန်းနေတယ်ဘလို့မှအားမထုတ်နိုင်ဘူး။အဲ့တော့ရပ်ပြီရှင်ပါလွတ်ပြီးတော့ဘုဒ္ဓဘာသာနဝမခဏအမှန်တရားရဲ့အချိန်ခါမတန်ရာရဲ့အခွင့်ရရနေတော့မမားဖို့မမားဖို့ဆိုတာကျေးဇူးတော်ရှင်မဟုတ်ဆရာတော်ဖျားကြီးရဲ့ရှင်းနောက်ခွဲတတ်ပါလေ။ ရှိရပါထားမလဲဆိုတော့မဉ္ဇဉ်ဘုံညာရဖို့တော့သူတော်ကောင်းတရားတွေအားထုတ်ဖို့ရှိရထား။အဲနောက်ကသာယသမီးစီပွားရေးမှာနောက်ထား။ရှင်းနောက်အခွဲတွေမှားကြ။အဲ့ဒီကစမှားကြ။ကျေးဇူးတော်ရှင်မာစီဆရာတော်တရားကြီးကလည်းပဲအကုန်လုံးဆုံးမထားတာ။ရဟန်းတော်တွေတော့မှဆုံးမထားတယ်။ဆရာတော်ကြီးဩဝါဒတော်။ဟောနေုံပြောနေုံနဲ့မပြီးဘူး။အားထုတ်ကြပါ။ ဆရာတော်ကြီးဆုံးမမထားဘူးလားဆုံးပါပါဘုရားရှေးရှေးဆရာတော်ကြီးတွေကအကုန်လုံးဆုံးမခဲ့တာကြီးပဲတိတော်မူမြင်တော်မူတဲ့မြတ်စွာဘုရားရဲ့သားတပည့်ကြီးတွေသူတို့လည်းပဲသိကြမြင်ကြတယ်သူတို့အတိုင်းတာအလျောက်ဘုရုရှင်လူသားမန်တွေမသိမမြင်နိုင်တဲ့ရှေးရေးနောင်ရေးတွေအကုန်လုံးမြင်ကြဒီတိုင်းကလမ်းမဟုတ်လိုက်နေကြရင်တော့ဆင်းရဲကြီးလေးမျိုးမရေတိရိစ္ဆာန်ပိတ္တာသူရဲ့ကဲ ဒီဆင်းရဲကြီးလေးမျိုးနဲ့တွေ့တော်မှာပဲဒီဆင်းရဲကြီးလေးမျိုးနဲ့မတွေ့ရဘယ်လေးပါးမှလွတ်အောင်ဟောယုံတွေ့ဦးနဲ့ခြေတံမနေကြနဲ့ကျေးဇူးတော်ရှင်မဆီဆရာတော်ဖျားကြီးရဝိပဿနာဆိုတာသာသနာဓမ္မပဲတွေ့ရတယ်သာသနာဘာမှမရှိဘူးဝိပဿနာလုံးမှသာသနာတွင်လူဖြစ်ရကျွတ်တဲ့တပြည့်ပြည့်ဆရာတော်ဖျားကြီးလည်းဒီလိုပဲဆုံးမထားတာမမြန်ကြိုးစားကြမမြန်ကြိုးစားကြမင်းတို့စာဝတ်နေရေနောက်ထား
ဆုံးမခဲ့တာသမ္မာလူလည်းမြင်တာကတော့လောလောဆယ်စားဖို့တောက်ဖို့တော့စားဖို့နေရလောက်ပဲမြင်ဒါတွေလူရင်းနဲ့ပဲဖြတ်ဆိုပယ်ရောက်သွားတဲ့အခါကျတော့မရင်နေမတွက်နိုင်နှစ်ပေါင်းအသင်ချေအသင်ချာပြန်မတက်နိုင်တော့ဘူးဒါတွေကိုမမြင်နိုင်ရအမြင်နိုင်ကြတော့ဒီလိုပဲကျမ်းမာမယ်ချမ်းသာမယ်အမြဲတမ်းပဲမြဲနေမယ်လို့များသောအားဖြင့်ထင်ကြအဲ့တော့အရင်မကြည့်တာတွေကိုရှေ့ထားရေးကြည့်တာကြနောက်သွားထားအဲ့ရှေ့တွေနောက်တွေလွဲနေတဲ့အခါကျတော့ပြစ္ဆုတ်ပံမှာလေးပဲချမ်းသာတာခဏပါတော့ကြတော့ကတွေဖြစ်ပြန်ပြီပရိဒီဝါတွေဖြစ်ပြန်ပြီရွှေရည်မွေတွေဘလောက်ပဲရရရာထူးတွေဘလောက်ပဲကြီးကြီးတော့ကပရိဒီဝါတွေမကြခဏမဖြစ်ကြဘူးလားအဲ့ဒီတော့ကပိဋိဝါရီကိုငြိမ့်ဖို့အတွက်သစ္စာတရားတွေပြဋ္ဌာန်းတရားတွေနာကြားကြအားထုတ်ကြခေယံတရားရရှိနေတော့ကိုမမားစေဘူးသစ္စာတရားတွေပြဋ္ဌာန်းတရားတွေဟောပြောပြတတ်တဲ့ဆရာသမားတွေမြေဝစီကဒီဓမ္မယောင်ကြီးမှဆိုအမြဲတမ်းပဲကျေးဇူးတော်ရှင်မကြီးဆရာတော်ဘုရားကြီးရဲ့တပည့်တွေစခန်းတွေဖွင့်တော့နာကြားကြမဟာဓာတရားသူတော်ကောင်းတရားတွေပဲအဲ့ဒီနာကြပြီးတော့နာကြပြီးုံနဲ့မဟုတ်ဘူးအဓိပ္ပာယ်သိအောင်သိပြီးဆောင်းထားဆောင်းထားပြီးတော့အဲ့ဒီနီလန်အတိုင်းကျင့်ကြံကျိုးကုပ်အားထုတ်ရအဲ့တော့ဝိပဿနာယောဂီတွေဆိုတာဒီနေရာမှာအရေးကြီးတာကဝိပဿနာတွေအားထုတ်နေကြတယ်သို့တော်လည်းပဲတစ်ခါတည်းရမှာတန်တရားတွေလာတတ်ဝိသိကိစ္စလို့ခေါ်ပါဝိသိကိစ္စအဝိဇ္ဇာနဲ့အတူတူပါပဲ
နာကြားတာရဲ့အာထုတ်တာရဲ့မစ္စမပရိဒါမြတ်မြတ်တာတာနာလဲနာကြားမယ်အားလဲအာထုတ်ရအောင်ဟာနာကြားစရာမလိုပါဘူးအာထုတ်ပြီးတာပဲအဲ့ဒါလဲအမှားပဲစွန့်မယ်ဟာဟိုနေရာမှာသွားနာလိုက်ဒီနေရာမှာသွားနာလိုက်နာယုံမဲနာနေတာပဲအာမထုတ်ဘူးဆိုရင်လည်းပဲတရားရပါမလားမရပါဘူးခင်ဗျာအဲ့တော့နာလဲနာကြားမယ်အားလဲအာထုတ်ရမယ်နာကြားတဲ့နေရာမှာလဲသစ္စာတွေသတိပဋ္ဌာန်တွေဥစားပေးပြီးတော့နာကြားဝိပဿနာယောဂီများဆိုတော့နေ့တိုင်းနေ့တိုင်းတရားတွေထိုင်နေတရားတွေအာထုတ်ကြတရားတွေအာထုတ်တဲ့အခါမှာစသည်တရားထိုင်နေရနှလုံးသွင်းရမှန်ကန်ဖို့လို့တရားထိုင်နေတရားအာထုတ်နေတာဟာအပြောကမဟုတ်ဘူးရင်ထဲကငါအာထုတ်နေတယ်လို့ယူလိုက်အမှန်လားမှားလားမှားပါဗျာငါအာထုတ်နေတယ်ငါတရားထိုင်နေတယ်ငါတရားရှုမှန်နေတယ်ငါစဉ္ညာရှောင်နေတယ်ဘယ်ငါကတော့ထိုင်ပြီးတော့ရှုမှန်နေတယ်ငါကတော့မတည့်ရရှုမှတ်တယ်ပြောတာကိစ္စမရှိဘူးပြောတဲ့အတိုင်းကိုရင်ထဲမှာတက္ကဋ္ဌာနအနေနဲ့အတရားရှုတာငါပဲဆိုရှုဉာဏ်ကိုတက္ကဋ္ဌဒိဋ္ဌိဝင်သွားတယ်ဝိပဿနာရှုတာဒိဋ္ဌိဖြုတ်ဖို့ဒိဋ္ဌိဖြုတ်ဖို့လုပ်တဲ့အလုံးမှာဒိဋ္ဌိကအရင်ဆုံးဝင်ပြီးတော့သူကဥသိပလိုက်ဉာဏ်ပညာဥသိခွင့်မပေးတော့ငါတရားအထုတ်နေတယ်အခုဆိုရင်လည်းနှလုံးမသွင်းတတ်ငါတရားနာနေတယ်ငါတရားဟောနေတယ်ငါတရားနာနေတယ်ရင်ထဲမှာအဲ့လိုယူရင်ဗာဒိဋ္ဌိပါလေတက္ကာယဒိဋ္ဌိတဲ့ဟောတာလဲငါလည်းမဟုတ်ဘူးသူလည်းမဟုတ်ဘူးနာကြနေတာလဲငါသူယောက်ျားမိန်းမတွေမဟုတ်ပါဘူးသမုဒ္ဓိနယ်ကတော့ယောဂီတရားနာနေကြတယ်တရားနာနေတဲ့ယောဂီရဲ့တွေကြတော့ခန္ဓာ၅ပါးယုံနာနာမသင်္ခါရတရားတွေတရားနာနေတာမလားဟောနေတာလည်းပဲမတူပါလိမ့်ယုံနာဓမ္မသင်္ခါရတရားတဲ့ဒါဝိသိကိစ္စကိုပယ်တတ်နေတာပဲဒိဋ္ဌိကိုပယ်တတ်နေတာပဲတန်မြတ်ကြီးအောင်ခုတရားဟောတဲ့အခါမှာတရားတန်လေးတွေမကြားကြဘူးလားအဲ့ဒါကြားတတ်တဲ့ယုံနာကကြားတယ်ပြောတတ်တဲ့ယုံနာကပြောတယ်ကြားတတ်တဲ့ယုံနာကကြားတယ်ဝိပဿနာဆိုတာဉာဏ်ပညာပြဋ္ဌာန်းတဲ့ယောဂီတို့ဘာပြဋ္ဌာန်းပါလိမ့်ဉာဏ်ပညာမောဟရဲ့ဆန့်ကျင်ဘက်ပဲမောဟဆိုတာအဝိဇ္ဇာအမရုပ်ကျင်တဲ့ကောဝိဇ္ဇာဉာဏ်ကိုဖြစ်နေရရှေ့ပြေးဝိဇ္ဇာပါတရားဟောတရားနာနေတာယုံနာနာမသင်္ခါရတရားတွေပဲဟေးတရားထိုင်နာနေတာလည်းပဲမေတော်ကြီးမတော်ကြည်ယုံမေတော်ကြီးတော်ကြည်ယုံအဥဆောင်ပြီးတော့အမဟုတ်ပါဘူးယုံနာနာမသင်္ခါရတရားတွေပဲဟောပြောပြသနေတယ်လည်းမြတ်သိန်းအောင်ဆရာတော်မဟုတ်ပါဘူးယုံနာနာမသင်္ခါရတရားပဲတက္ကဌာနအနေနဲ့ရှင်ထဲမှာအလိုကိုပိုင်ပိုင်နိုင်နိုင်ကိုသဘောပေါက်ရတော့ရုံလေးတွေပြောတဲ့သဘောမျိုးမဟုတ်ယင်ထဲမှာကိုသဘောပေါက်ညာအဲ့လိုမျိုးပဲနဲ့ပုဂ္ဂိုလ်ပေါ်တတ္တဝါပေါ်သွားတင်သွားရင်တက္ကာယဒိဋ္ဌိတဲ့နောက်လူကဟောပြောပြတတ်နေတဲ့အတန်တွေဟောအတန်ဆိုတာလဲတတ္တရုပ်တရားပဲနားကလည်းရုပ်တရားအတန်ကလည်းရုပ်တရားအခန္ဓာနဲ့အတိတ်တနဲ့ပေါင်းစပ်လိုက်တော့အပွင့်တက်ကြာတိစိတ်ဆိုတာဖြစ်ပေါ်လာသောတဝိညာဉ်အဲဒုံပေါင်းဆောင်တာကိုဖတ်တာတွေ့တာပေါ့အဲဖတ်တာကြောင့်ဝေဒနာစာရပြန်ဆက်ဖြစ်သွားမရှိမမှန်ရင်တဏှာဥပါဒံကံဆက်သွားဩကြားရလဲလဲအတန်ယုတ်တရားပဲဓမ္မအခန္ဓာဖြစ်တဲ့နာကြီးရလဲယုတ်တရားပဲအဲ့နခုတိုက်ဆိုင်ရလို့ဖြစ်ပေါ်လာတဲ့ကြာတိစိတ်ကြတော့နန္တရားအဲ့တော့ဘာနဲ့ဘာပဲရှိပါလိမ့်ယုံနဲ့နာမည်တရားဟောတာယောက်ျားမိန်းမမဟုတ်တရားနာတာယောက်ျားမိန်းမမဟုတ်ဩယုတ်တည်နေနေပဲအာဒရိယရှင်ပြခဏခဏကြားနေရရိုးနေပါပြီရိုးတော်လည်းပဲနှလုံးသားရဲ့ရောက်တာနေတယ်နေသဒုက္ခအနတ္တတွေခဏခဏမကြားဘူးလားယင်နဲ့ရောက်ဖို့လွယ်ရဲ့လားသဘောယုံနဲ့နမသင်္ခါရတရားကိုယုံနဲ့နမသင်္ခါရတရားလို့သိအောင်တုံညတဓမ္မတို့တုံညတဓမ္မဆိုတော့ယုတ်တည်နေနေပါပဲငါးငါးဥစ္စာမှစိတ်သုံးတဲ့တရားကိုတုံညတဓမ္မလို့
တောညတဓမ္မပဲစိတ်မပါတော့လည်းပဲနာကျင်တဲ့သူတွေစိတ်မပါတော့လည်းပဲကြိုးစားပြီးဟောရစ်ပါတဲ့မြတ်စွာဘုရားတောညတဓမ္မတဲ့ဖြစ်ဖြစ်နဲ့စိတ်တုံးလိမ့်မယ်ကွယ်လိမ့်မယ်တောညတဓမ္မတွေကွယ်လို့ရှိရင်တောညတနိဗ္ဗာန်လည်းကွယ်သွားလိမ့်မယ်နိဗ္ဗာန်ဆိုတာပရမတ္ထတရား၄ပါးထဲမှာပါအတ္တင်ခတပရမတ်အတ္တင်ခတပရမတ်ကိုမျက်မှောက်ပြုဖို့အတွက်တင်ခတပရမတ်ကိုအမြဲတမ်းနှလုံးသွင်းမှာဂောစရတံပစင်ရိတ်တာရောက်မှရှုမှတ်ပွားများနေမှဂောစရတံပစင်လောက်ရတာမဟုတ်ဘူး။မဉ္ဇဏ်ဘုံဉ္ဇဏ်တကယ်လို့ကျင်လို့ရှိရင်အိမ်မာနေလည်းပဲဂောစရတံပစင်ဖြစ်တယ်။ပြစ္ဆုတ်ပံတဲ့တဲ့ရှုမှတ်နေတဲ့အခါရှုမှတ်အိမ်မာသာဝတ်နေလို့ပြစ္ဆုတ်ပံတဲ့တဲ့မရှုမှတ်နိုင်ရုံဉ္ဇဏ်တွေကိုနှလုံးသွင်းနေရတယ်။ဩယုတ်တရားတွေပဲဩဉ္ဇဏ်တရားတွေပဲအာယုံဏ္ဏမသင်္ခါရဩယုံဏ္ဏမသင်္ခါရတရားတွေပဲလို့ထက်ခါထက်ခါနှလုံးသွင်းတော့တုံညတဓမ္မကိုသဘောပေါက်တုံညတဓမ္မဆိုတာဘာနဲ့ဘာပါလဲယုံနဲ့နံယုံကလည်းငါမဟုတ်ဘူးငါဥစ္စာမဟုတ်ဘူးလေနံကလည်းပဲငါလည်းမဟုတ်ဘူးငါဥစ္စာလည်းမဟုတ်ဘူးငါဥစ္စာမှစိတ်သုံးမနေဘူးလားအဲငါဥစ္စာမှစိတ်သုံးတဲ့ဓမ္မကိုတုံညတဓမ္မလို့ခေါ်တယ်အဲ့တုံညတဓမ္မကိုထက်ခါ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 ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေနှလုံးသွင်းပြရမယ်ပြစ္ဆုတ်ပံတဲ့တဲ့ရိတ်တာတဲ့မှာရှုမှတ်တဲ့အခါကျတော့ဒါတွေရှောင်းမစင်ញံမနဲ့ဘုပ္ပကိုရှုမှတ်ရပြီပြစ္ဆုတ်ပံတဲ့တဲ့မရှုမှတ်နိုင်သေးဘူးသွာလာနေတဲ့အိမ်မှာနေတဲ့အခါလောက်ကြိုင်နေလောက်ကြိုင်နေတဲ့အခါဩဒါတုံညတဓမ္မတွေပဲဩဒါကငါလည်းမဟုတ်ငါဥစ္စာလည်းမဟုတ်ဘူးဟိငါငါဥစ္စာမဟုတ်တော့ဘာတွေလဲတို့လိုပါလေပါလေရုပ်တည်နေနေပဲဟာဒီတရားတွေကခဏခဏကြားနေရခဏခဏကြားတဲ့တရားယင်နဲ့ရောက်တောကငိမ့်နေယောဂီတို့တောကပရိဒေဝဆိုတာငါ့ကိုထိလို့တောကဆိုတာဖြစ်ရငါသမီးလေးဖြစ်မှဖြစ်ရလေငါသားလေးဖြစ်မှဖြစ်ရအာငါတော့ဒီယောဂဒီတောင်တော့လွန်မယ်မထင်တော့ဘူးငါအထိကြိုက်တာဟုတ်ငါမမဟုတ်ပဲဗာနဲ့ပါပါလေဖြစ်တဲ့ဖြစ်တတ်တဲ့အချိန်ခါမှာဖြစ်လာရင်ပြတဲ့ပြတတ်တဲ့အခါမှာပြတ်မှာဒါလို့စီးလို့ရပါမလားမရပါဘူးခင်ဗျာဒါလို့စီးလို့ရရင်အတ္တဖြစ်သွားမှာပေါ့သူသဘောသူဆောင်းနေတယ်ဖြစ်ချင်းတိုင်ဖြစ်မယ်ပြတ်ချင်းတိုင်ပြတ်ပါပါခင်ဗျာပြတ်မှာပဲဒီသဘောတွေကိုညံနေသိထားသိထားမှသာငါရောကမဟုတ်ဘူးငါမဟုတ်ဘူးရုပ်တွေဖောက်ပြန်နေတာပဲတယ်လို့ညာတပြညာနဲ့ရှင်းတော့မှမိမိတောကရအထိုက်လျောက်နေသွားတောကဆိုတာမိပဲပူလောင်တာပဲဆရပါးသောမိထဲမှာပါတာပဲမိနေနေငြိမ့်သွားနှလုံးသွင်းဆင်ញင်လိုက်တယ်ပြစ္ဆုတ်ပံတဲ့တဲ့နိုင်နာတယ်ကြိုက်တယ်ကြိုက်တယ်ဆိုရှုလိုက်တဲ့အခါကျတော့ဟောတဲ့တဲ့ကတဲ့ကငြိမ့်ငြိမ့်သွားဆင်ញင်တာကအရှင်ဟုန်နေသွားတယ်မိအရှင်ဟုန်နေသွားတယ်တရင်ကတရင်ကအရှင်ဟုန်နေသွားတယ်မှတ်လိုက်တဲ့အခါကျတော့ငြိမ့်သွားတယ်တရင်ကတရင်ကငြိမ့်သွားတော့သမုတ်စေတဗဟံတော့မဟုတ်သေးဘူးပေါ့ယုံနာနာမသင်္ခါရတရားလေးဆိုတာပြောအကောင်းဆုံးကြားကောင်းဆုံးဟောထားတဲ့တရားမျိုးမဟုတ်ဘူးဒါနှလုံးသွင်းရမယ်တရားယောနိတော်မနတိကာရဒီသဘောအတိမှဒီသဘောတွေဖြစ်ချင်းဖြစ်ချင်းကိုမြင်တော့မှဒါမှအနိစ္စအနိစ္စနုပဒနာဉာဏ်အစစ်ဖြစ်ပညာအနိစ္စပညာဒုက္ခဆိုတာကတံဝိကဉာဏ်အစစ်နဲ့ရှိတံဝိကဉာဏ်လည်းပဲသူ့ဉာဏ်နဲ့သူတို့အသုံးဝင်ပါတယ်ဝိပဒနာဉာဏ်ကိုအားပေးတယ်ထောက်ပံ့ပေးတယ်သို့တော်လည်းပဲဝိပဒနာဉာဏ်စစ်စစ်မဖြစ်သေးဘူးပရမတ်တည်းအနိစ္စဒုက္ခအနတ္တကိုမြင်မှအနတ္တဆိုတော့ပရမတ်တည်းပါသွားပြီအဲ့ဒီအနိစ္စဒုက္ခကိုမြင်မှဒါမှဝိပဒနာဉာဏ်ဖြစ်တယ်ညာဆရာနဲ့ပဲတက်တဲ့16တန်နဲ့ပဲတက်တဲ့သစ္စာကိစ္စကတ္တဆိုတော့၃ညာနဲ့ပဲတက်တဲ့ဘာညာနဲ့တက်တဲ့ပရမတ်ရောက်မှဝိပဿနာဉာဏ်ဖြစ်တယ်။အဲဒီပရမတ်ကိုတက်တယ်မရှုမှတ်နိုင်ရင်မှနှလုံးသွင်းဖို့အလွယ်နဲ့ညာညာစင်ញင်ရမယ်နှလုံးသွင်းရမယ်။ဟိုးအဘိညာတုံးပါသရဓမောမိသရဏတိတောတိဘိညာမစ္ဆဝကိတ္တပါပြာရီဓမ္မောမိပြာရီနာတိတောတိဘိညာမစ္ဆဝကိတ္တပံမရဏဓမ္မောမိမရဏနာတိတောတိအဘိညာမစ္ဆဝကိတ္တပံအစရှိစီအားဖြင့်ငါအိုရအောင်မယ်ငါနာရအောင်မယ်ငါသိရအောင်မယ်ပြဉ္ညာနဲ့ဆိုတော့ငါထည့်ဆိုပြည့်မရှိပါဘူး
ဒါဆင်ញင်ရမယ်တရားတဲ့ဘိင္ဏနေနေမဲ့တရားပစ္စဝဖိတဗံဆင်ញင်အိုက်ဆင်ញင်တဲ့တရားလဲသူ့နေရာနဲ့သူဆင်ញင်ရရစ္ဆုတ်ပံတဲ့တဲ့ရှုမှတ်ဖို့ခြေနေပေးလိုက်ရစ္ဆုတ်ပံတဲ့တဲ့ရှုမှတ်ရသူ့နေရာနဲ့သူသုံးရရောက်ရို့ခြင်းနဲ့ဖဏသူ့နေရာနဲ့သူမသုံးရဘူးလားသုံးရပါတယ်အဲ့ဒါဒီခန္ဓာကိုယ်ကြီးချမ်းသာဖို့အတွက်သူများတို့သုံးရတာဆင်းရဲတာတွေပြစ္ဆုတ်ပံတဲ့တဲ့ရှုမှတ်တာတွေကဝိပဿနာဉာဏ်တိုးတက်ဖို့အတွက်မဉဏ်ပုံဉာဏ်ရဖို့အတွက်ဆင်းရဲတဲ့နေရာမှာဆင်းရဲတတ်ရဝိပဿနာယောဂီတွေဟာတရားနာဖို့လည်းလိုတယ်ဆင်းရဲတတ်ဖို့လည်းလိုတယ်ပြစ္ဆုတ်ပံတဲ့တယ်လည်းပဲပြက်ပြက်သားသားရှုတတ်ဖို့လိုတယ်ပေါ်လာတဲ့အခက်အခဲတွေကိုလည်းပဲကျွမ်းကျွမ်းကျင်ကျင်နဲ့ရှည်ရှင်းတတ်ဖို့လဲလို့ဒါဆင်ញင်တဲ့အပိုင်းนี่ပထမပြောတာယုတ်ဉာဏ်นี่ပဲယုတ်ဉာဏ်นี่ပဲမကြကနာဆင်ញင်ရမဗုဒ္ဓနုဒတိတမထပွားနေတဲ့ပုဂ္ဂိုလ်ဟာဘယ်လိုပဲသွားသွားရေပဲတောက်တောက်ဖယားဖယားဘုဒ္ဓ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 ဟောကုသိုလ်လဲရသူနဲ့ပတ်သက်တဲ့တမာရီရသူနဲ့ပတ်သက်တဲ့ပညာတွေရအကြမြင်တွေရသူနေရာနဲ့သူပေါ့အဲ့ဒီလိုပဲဝိပဿနာယောဂီရဟောယုတ်ဉာဏ်နေပဲယုတ်ဉာဏ်နေပဲယောဂီတို့သဘောပါရဲ့လားပါပါပါဒါယောဂီတို့လုံမဲ့လုံဖို့အတွက်ကျေးဇူးတော်ရှင်ဆရာတော်ဖရာကြီးတွေအများကြီးတို့ဟောပြောပြသွားတဲ့တရားတော်တွေအမတ္တမကျင့်ကြိုးဖို့ကောင်းပါလားဘုရင်တို့လုံမဲ့လုံတဲ့အခါမှာအခက်အခဲမရှိအောင်တကယ်လက်တွေ့လုပ်နေတဲ့ယောဂီတွေဘုရင်တို့ဉာဏ်မှီသည်မြတတိယသည်မြတ်တွေလျှောက်ပြောတာလုံးတဲ့နယ်နေပဲဒုံတိုင်းကြားလိုက်တယ်။ဟောဒါအတန်ယုတ်တရားပဲ။တရားစကားဝင်နေတဲ့အခါမှာတော့ကြားတယ်ကြားတယ်မှတ်လိုက်ပေါ့။ကိုယ့်အိမ်မှာကိုနေတဲ့အခါကျတော့ကြားတယ်ကြားတယ်မှတ်နေတဲ့အခါလည်းမှတ်နေတယ်။မမှတ်နိုင်တဲ့အခါဩဒါအတန်ယုတ်တရားပဲဖြစ်ပြီးပြတ်သွားတာပဲ။အတန်ကယုတ်တရား။အဲ့အတန်ကိုကြားသိတဲ့စိတ်ကအတန်ရပါဘူး။ကြားတာဘာနဲ့ပါပါလိမ့်။ငါကြားတာသူကြားတာဟုတ်ရဲ့လား။ကဲမြင်သေးတဲ့တခုခုမြင်လိုက်တယ်အစင်းကယုတ်တရားမျက်စိကလည်းယုတ်တရားမြင်သိစိတ်ကဟောဒါမြင်တာလည်းဗာနဲ့ဗာပါလေဟောယုတ်နဲ့နံပဲမြင်ပြီးတော့ဗာဖြစ်သွားပြတ်သွားတာပါပဲဘော်ရီပြောက်တယ်လို့သုံးသုံးဖြစ်တယ်ပြတ်တယ်လို့ပဲသုံးသုံးဖြစ်တယ်ချုပ်တယ်လို့ပဲသုံးသုံးဘလို့သုံးသုံးတဘာဝကိုရောက်အောင်သဘောကိုရောက်မြင်လာတဲ့ကြားတာတွေကယုတ်ဉာဏ်နဲ့ပဲဟေးပေါ်ပြီးတော့ပြောက်သွားတာပဲဖြစ်ပြီးပြတ်သွားတာပဲဒါပေမဲ့ခန္ဓာကိုယ်မှာနာရကျင်နာယောဂမျိုးစုံဖြစ်နေတာဟာဘာတွေပေါက်ပြန်နေပါလဲယုတ်ပေါက်ပြန်နေတာဟောယုတ်တွေပေါက်ပြန်နေတာနှစ်မို့ဆိုရင်ငါကတော့ဒီယောဂဖြစ်နေတယ်ငါကတော့ဒီယောဂဖြစ်နေတယ်ယောဂဖြစ်တာက96ပါးယောဂဝိညာဉ်နှိမ့်ဆက်တယ်အဲ့ဒီယောဂဝိညာဉ်ကငါလို့ထင်လို့ရှိရင်အဲ့လိုမှတက္ကရီတိဖြစ်တက္ကရီနောက်ကသောတာလိုက်တာငါမှဖြစ်မှဖြစ်ရလေခြင်းသာသမိတွေကလည်းငါအဖေမှဖြစ်မှဖြစ်ရလေခြင်းတောကတွေပရိဒေဝတွေမလာကြဘူးလားအဲ့ဒီတောကပရိဒေဝတွေကိုလွန်မြောက်ဖို့အတွက်တောကပရိဒေဝနံသမတိတ်ဓမ္မာယဒုက္ခဒေါမနတနံအထင်ဓမ္မာယဒီတောကတွေပရိဒေဝတွေကိုလွန်မြောက်နိုင်ပါတယ်တဲ့ဝိပဿနာတရားဒါဆင်းရဲုံလေးနဲ့တောင်မှအများကြီးလွန်မြောက်သွားတယ်သူနဲ့ပတ်သက်တဲ့စေတွေတော့တောက်ရမှာပဲကုရမှာပဲလင်းရမှာပဲတရားစေတွေလည်းပဲတောက်ရမှာပဲသို့တော်လည်းပဲနှလုံးသွင်းတဲ့အခါမှာနှလုံးသွင်းတိုင်းနှလုံးသွင်းတိုင်းဒိဋ္ဌိပြုတ်တဲ့ဉာဏ်ဖြစ်နေရဝိပဿနာယောဂီအတွက်ပြောတာနော်ဝိပဿနာအာမထုတ်တဲ့ယောဂီတွေအတွက်တော့မဆိုလိုပါဘူးဒါကတော့ကိုယ်ကြိုက်တယ်လို့နှလုံးသွင်းပေါ့သူကဝိပဿနာယောဂီလို့အမိခံထားတဲ့သူတော်ကောင်းများတကယ်လည်းပဲထိုင်လိုက်ရတာဗျာတခါတည်းနားကျင်ကြိုက်ခဲပြီးတော့နှင်းနဲ့ချီထိုင်ရတကယ်လည်းအိမ်နူးရေးရလေးတွေဖြစ်လာတဲ့ကနှလုံးမသွင်းတတ်ဘူးအဲ့နေရာမှာမသုံးတတ်ဘူးဆိုလို့ရှိရင်ဒီတရားတွေဟာကြောင်းထဲမှာသာသုံးမမဟုတ်ဘူးအိမ်မှာလည်းသုံးရမှာမလားမှန်ပါဗျာတရားဆိုတာဆန္ဒကိုဆောင်တဲ့တရားပဲသန္တာခရီးခဲကြီးတွေကထုတ်ဆောင်တဲ့တရားဩလာယုတ်တိဖောက်ပြန်နေတာပဲနာရတိကျင်နာတိအတွင်းယောဂဖြစ်ဖြစ်အပြင်ယောဂဖြစ်ဖြစ်ဘာတွေဖောက်ပြန်နေပါလိမ့်ယုတ်တိကဖောက်ပြန်နေတယ်ဆင်းရဲတာကိုခံစားတာကဝေဒနာချမ်းသာတာကိုခံစားတာလည်းပဲဝေဒနာခန္ဓာ၅ပါးလောက်တော့မသိတင်ဘူးလားယောဂီတို့
နေမလို့ရင်ဟာကျေးဇူးတော်ရှင်ပါစီဆရာတော်ပြည့်နေနဲ့ရှိမှတ်တဲ့ယောဂီကခန္ဓာတော်မသိဘူးတဲ့ဟေအမလေးဝိပဿနာယောဂီတဲ့ဘာမှမထိုင်တဲ့ပုဂ္ဂိုလ်ရဲ့ကဲ့ရဲ့လေးပဲယောဂီဘာမှမထိုင်နဲ့တိပြီးရောဆိုတဲ့ခြောက်သမားတွေမရှိဘူးလားရှိပါရဲ့ဗျာအဲအဲ့ခြောက်သမားတွေကတက်တယ်ပြန်မှုတ်နေတာပဲအဲ့တော့ယောဂီနဲ့ဆွေးထုတ်လိုက်တဲ့အခါကျတော့ကဲပြန်ဖောက်ပြန်တာပါလေမသိဘူးနာနာရမတ်တာပဲနာရပါလေအနာတပယ်သိဘူးလေနာရနာရမတ်တာပေါ့ကဲဆရာသမားတွေသိတာမကြဘူးလားမကြပါဘူးခင်ဗျာနာရပါဖောက်ပြန်တယ်ရုပ်ပါပါခင်ဗျာရုပ်တွေဖောက်ပြန်နေတာမလားယောဂီတို့အဲ့ဒီနာရကိုခံစားတာကြတော့မှဝေဒနာဖောက်ပြန်တာကရုပ်တရားခံစားတာကဝေဒနာအဲဝေဒနာနန္တရားအဲ့တော့ဘာနဲ့ပါပဲရှိအယုံနဲ့နာမည်ရှိတယ်ဟေ့ဒုသက္ကရိတရင်ကကျုပ်စင်နေကွာဒါလိုပြောနေရဟုတ်တယ်မဟုတ်လားဟောနေပင်နဲ့မတ်တယ်မလို့ဘယ်လိုဒိဋ္ဌိကွာလဲဟေ့ဆရာသမားကြီးကနှာနာဟောဟောနေပင်နေဆိုတာအမယောဟာရလှုပ်ရှားတဲ့သဘောလေးမလားမှန်ပါပါလှုပ်ရှားတဲ့သဘောလေးကယုံလားနန်လားယုတ်တရားဟောနေပင်နဲ့မှတ်တာကဟောရုပ်တယ်တပည့်တော်တို့ကဉာဏ်ဉာဏ်ရဟိုးရောက်သွားပြီဘုရားသင်္ခါရရုပ်ကဉာဏ်တို့ပါရမတ္တိပုရိတော်ဘုရားကိုပြောအဲ့ဒါတွေတားထားလိုက်ပေါ့ကိုစနေတဲ့အခြေခံလေးတော်မှပဲမပိုင်ဘူးဆိုလို့ရှိရင်တောကပရိဒေဝတွေညင်းအောင်လုပ်လို့ရပါလားဟောဖောက်ပြန်နေတဲ့သဘောတရားတွေကဘာတရားပါလဲတရားပါဘုရားသွားပြီးတော့သိနေတာကတရားပါဘုရားကဲယောဂီတို့မှဗာနေပါပဲရှိโอ้ยุบเนี่ยน่ะไม่ရှိတယ်ဆိုတော့ဘုရားဟောတယ်မိမိသိတယ်ကြိုက်မနေဘူးလားကြိုက်ပါဘူးဗျာသာသနာကြောဟောတည်သာသနာပြုတ်နေတာဆိုင်းဘုတ်ကြီးချိန်မှာမဟုတ်ဘူးဗျာဆိုင်းဘုတ်ချိန်တာကသူ့ဘုတ်ကြီးချိန်ကြလို့ချိန်တာသာသနာပြုတ်တော့မြတ်စွာဘုရားအစိုးမကိုပြုတ်လုပ်နေတာလိုက်နေရတယ်မြတ်စွာဘုရားကပုံမြတ်ဓမ္မတွေရုပ်တည်နေနေပဲမြတ်စွာဘုရားဟောတာဟောယုတ်ကြီးကတော့ဟုတ်သားပဲယုတ်ကြီးနဲ့ဖောက်ပြန်တဲ့သဘောနဲ့တိကျတဲ့သဘောနဲ့ဖောက်ပြန်တဲ့သဘောနဲ့မှတ်သားတဲ့သဘောနဲ့ဖောက်ပြန်တဲ့သဘောနဲ့ခံစားတဲ့သဘောနဲ့ဖောက်ပြန်တဲ့သဘောနဲ့တိုက်တွန်းတဲ့သဘောနဲ့ယုတ်ကြီးတို့ခန္ဓာမှာဒါပဲရှိတယ်မလားမှန်ပါဗျာယုတ်28ပါးတို့နာ53ပါးတို့ဒါတွေအသာထားပါမှန်ပါဗျာဒါတွေကသေုပ်ခွဲဖို့ကိစ္စယုတ်ကြီးတို့က5ပါးလောက်ပြည့်ရင်ဒါပြီးပါလားဟုတ်လားလေးလာနိုင်ရင်တော့ကောင်းတာဘောသင်္နန်းနေရာမှာအများကြီးရှိတာပဲရှောက်တက်ပေါ့ဗျာအတိတ်က3ဘုံကုံလေးကောင်းလေးပေါ့အချိန်မရတဲ့ယောဂီများအတွက်အရေးကြီးတာကိုပြောပါတယ်။ဖောက်ပြန်နေတာကဗာတရား။ဗာတရား။သွားသွားပြီးတော့သိနေတာကဗာတရား။သိနေတယ်ဆိုတော့ဟောသိပြီးတာပဲတော့မလုပ်လိုက်နဲ့နော်။အဲနိုင်နေတဲ့ကဲ့ရင်ကဲ့တဲ့တတိချာချာမှတ်ပါ။မိမိတို့ကမောဟအမတန်များတဲ့ပုံစံတွေအသာလေးသိနေတာပဲအသေးလေးကတ်ထားတယ်တော့မလုပ်နဲ့။စိတ်တွေလွင့်ကုန်မှာယောဂီတို့။အဲဒါကြောင့်လုံနီးကြိုင်ကြီးမှလည်းပဲအရေးကြီးပါတယ်ဝါတော်50ကျော်60ကျော်ရတဲ့ဆရာတော်ဘုရားကြီးတွေအမတန်အားကောင်းတဲ့ဆရာတော်ဘုရားကြီးတွေရှင်နိမန်နေ့တိုင်းကိုယ်ကလိုက်အတုခိုးပြီးဆရာတော်ကြီးတွေစိတ်ထားမျိုးတိုင်းထားလို့ရပါပါမရပါဘူးခင်ဗျာသူကအမတန်ရင့်ကျက်နေပြီဝါတော်50ကျော်60ကျော်တွေအမတန်ရင့်ကျက်ပြီးတော့တခါတမဲ့တင်ဖို့တွေပါရပြီးသားတွေသူရတာတာကိုမသိလို့အမတန်အားကောင်းနေတဲ့ပုဂ္ဂိုလ်တွေအသာလေးအသိကတ်ထားရုံပဲသင်္ခါရဘက်ကညာမျိုးလို့ကိုယ်ကကိုယ်မှကြိလေသာနေတဲ့ဘုံတော်ကောင်းကြီးတရားထားလို့ရတဲ့ပုဂ္ဂိုလ်ကအသိလက်ကတ်ထားလို့ရမှာအဲရှုမှတ်နေရတယ်ပြစ္ဆုတ်ပန်တဲ့ရှုမှတ်နေရတယ်ဆင်ခြင်တဲ့အခါမှာလည်းပဲဆင်ခြင်ပေးရတယ်ဩယုံနာမသင်္ခါရတရားတွေဩယုံနာမသင်္ခါရတရားတွေပဲညာတော့ပဲတရားတော်ဆိုတာအိဟိပတိကောပဲမယုံလုံးကြည့်ခဏခဏနှလုံးသွင်းကြည့်ဘယ်လိုပဲဖြစ်ဖြစ်လောကဓာတ်တွေအကုန်လုံးရှိကြလောကဓာတ်ကင်းတဲ့ဉာဏ်ရှိသလားရှိပါဘူးဗျာယောဂဝိရဏတွေလည်းပဲဒီတိုင်းတိုင်းမရှိကြဘူးလားကြည့်ပါလေအခုကောင်းမွန်ဖိလိန်ကျင်စင်ပြီးတော့သွားလာနေတော့လည်းပဲလူမသိနိုင်တဲ့ယောဂါတွေကိုယ်ဒီကိုယ်ဒီမရှိကြဘူးလားမှတ်တယ်မဲ့ဆိုငါတယောက်တည်းယောဂအသိစက်ခံနေရတယ်ယောဂဖြစ်တဲ့ဒကာကြီးတွေဒကာမကြီးတွေအားငယ်မှာဆိုလို့ပြောတာနော်ယောဂဗျာနကုလပိတနဲ့နကုလမာတာတို့မှဂျမ်းမာတယ်လို့ပြောတဲ့ပုဂ္ဂိုလ်ကမိုက်လို့တဲ့မသိလို့ပြောတာငကုံလုံးကလူမမာကြီးပဲမလားဒီမမာတဲ့အကုန်လုံးရုပ်ရှိတယ်ဆိုရယောဂရှိပြီးသားပဲငါတယောက်တည်းကွက်ပြီးတော့အမလေး96ပြောင်းရယောဂဦးလည်းငါတယောက်တည်းကွက်ခံစားနေရတယ်ဆိုဟောစိတ်အားငယ်သွားတယ်စိတ်အားမငယ်သင့်တဲ့နေရာမှာသွားငယ်ဟုတ်လားအဲစိတ်အားမငယ်သင့်တဲ့နေရာယောဂပြုလို့စိတ်အားငယ်တရားမလိုဘူးငွေကြေးတွေရှာပါလို့စိတ်အားငယ်တရားမလိုဘူး
အဲဘယ်လို့မှမခေါ်ခြင်းမပြောခြင်းမစိတ်ရငယ်တရားမလိုဘူးဘုရားမှာမနာမမနာခြင်းပဲသုံးညတာဓမ္မတွေကိုမနာခြင်းသစ္စာတရားတွေမနာခြင်းသတိပဋ္ဌာန်တရားတွေမနာခြင်းဟုတ်တိုင်းနဲ့ပင်းချုပ်ချုပ်ကြည့်ကြကွာမနာခြင်းမဟုတ်တချင်းနေဗီဒီယိုတွေပဲတိုင်းကြည့်နေတောင်းတော့မညံဘုံညံနဲ့ဒီနေ့လုံးဗီဒီယိုရှိမှာမညံဘုံညံမပြောနဲ့ဒုက္ခတိတော်မရောက်ဘူးအဲတော့နှလုံးသွင်းရမှာရုပ်တင်ကနေနှလုံးသွင်းရမယ်အားငယ်ရမှာကသူတော်ကောင်းတရားတွေမလုံချင်ဘူးဆိုအားငယ်တော့သူတော်ကောင်းအလုပ်တွေမလုံချင်ဘူးတရားမနာခြင်းတရားမလုံချင်ဘူးတရားနာရလို့သတော်နဲ့မပြီးနိုင်ဘူးတရားအတော်ဝရနာလိုက်ကျင်လိုက်တဲ့ငါကဘာလို့ပဲရှိတယ်ဟောအိမ်မနေရောအဲ့ယောဂသက်တာမှာလားအဲတရားအထုတ်တယ်ဆိုတာယောဂကုတာပါတယ်ဗျတရားရှိနေကုသလိုပဲပျောက်တယ်ပျောက်တဲ့ယောဂီပျောက်သွားတာအများကြီးပဲရောက်တာမပြောက်တာဒါဒီခန္ဓာတွေဒီနေ့ပြပျက်စီးမှာပဲသို့တော်လည်းကုသိုလ်တွေဉာဏ်နေရတော့သန္တရာမှာမြဲမြဲဆန်တဲ့မဉဏ်ပုံညာမရနိုင်ဘူးလားမရနိုင်ပါဘူးခင်ဗျာအဲ့တော့သူတော်ကောင်းလုပ်တယ်ကိုမကြားခြင်းမနာခြင်းဘူးသူတော်ကောင်းလုပ်တယ်ကိုအားမထုတ်ခြင်းဘူးအားငယ်တော့အဲ့ဒါအားငယ်တော့သိရင်တော့အပေပဲဘာမှထွက်မနေနဲ့တော့ကိုယောဂဖြစ်လို့အားငယ်ကြရမလို့ဆင်းရဲလေလေတန်ဝေရရယောဂီဆိုတာဘလို့လောကရန်ကြုံကြုံကို့အတွက်အမျက်ကြီးပဲဖြစ်ရယောဂီတို့သဘောပါရဲ့လားပါပါဘုရားအကောင်းလောကရန်ကြုံနေကို့အတွက်အဲ့ဒါနိဗ္ဗာန်နဲ့နှီးတာအကောင်းလောကရန်နေလလဘာရရတဲ့ချိန်ရင်နေရတာလှူမဲလှူမဲလှူမဲကိုကြီးမဲအာထုတ်မဲအစိုးလောကရန်ကြုံနေကို့နိဗ္ဗာန်နဲ့နှီးတာဘာလို့လို့နှီးတယ်လဲတဲ့ယောဂဝိဒနာတွေဖြစ်တယ်ဟောခန္ဓာကိုယ်ကြီးကပြောနေပြီမင်းတော့မင်းတော့ဗာတင်မင်းကခေါ်တော့မယ်ခန္ဓာကိုယ်ကြီးကမပြောဘူးလားပြောပါရဲ့ခင်ဗျာအဲ့လိုပြောလဲတရားကိုအားထုတ်ရမှာပေါ့ခန္ဓာကိုယ်ကြီးကသတိပေးတာမလားပြောပါရဲ့ဟောမင်းကကြမ်းညက်မှာပါကြီးအောင်းမင်းတော့မကြမ်းပါဘူးကွာဒီလိုဝင်တာသေသမလို့ငါရောက်လာပြီတဲ့ယောဂမပြောဘူးလားပြောပါရဲ့ခင်ဗျာကဲမင်းကလည်းမင်းလှုပ်လှုပ်ပေါ့ကွာမင်းကလည်းခန္ဓာကိုယ်ပြည့်စည်အောင်သိအောင်လှုပ်မင်းလှုပ်မင်းလှုပ်ငါကလည်းဖျားခိုင်းတာလုပ်မယ်ဒီလိုမလားယောဂီပြောပါရဲ့ခင်ဗျာကဲကြောက်စရာလိုပါကျောင်းဆရာမူရာသွားကြအောင်အားငယ်နေအားငယ်တဲ့နာကိုအားငယ်နေကြလို့ပြောနေတော့မှန်ပါဗျာဒီခန္ဓာကိုယ်ကြီးကမွေးချိန်တန်မွေးလာသေချိန်တန်ပြေမှာပဲဗျာမှန်ပါဗျာဒါလို့ရှိလို့ရပါဗျာမှန်ပါဗျာဘာသာအားငယ်တရားမလို့ယောဂါဖြစ်လို့အားငယ်တရားမလို့ဘုဒ္ဓနာကုကုဘကုတရားမှတ်နေတရားရှုနေတရားနှလုံးသွင်းနေဒီခန္ဓာကိုယ်ကမာမချာချာနဲ့ဆိုကိုယ့်ကိုယ်ကိုယ်တခါတိုင်းနဲ့90 80ဖြစ်တော့လည်းဆောက်ချောင်းနဲ့သားလောက်အောင်မိတရားကိုအမထုတ်ခြင်းတရားမနာခြင်းဒလို့မလားမှန်ပါဗျာအဲယောဂဝိဒနာရောက်လာတော့ကျေးဇူးတော်တင်ရအောင်နှလုံးသွင်းနိုင်လေယောဂီတို့မှန်ပါဗျာဩမင်းကသတိပေးပေါ်ရတယ်သတိပေးပေါ်ရတယ်မင်းအဝါဒနဲ့နာရတာနဲ့အသေးယောဂဖြစ်ရတာနဲ့အဲမျိုးသူယောဂဖြစ်ရတာနဲ့အပါယောဂဖြစ်ဖြစ်ဩမင်းကျေးဇူးတင်နေဟေ့မင်းကသတိပေးတာပဲတရားဟုတ်ကိုသတိပေးတာပဲဒလို့ယူရမှာမလားမှန်ပါဗျာကုသိုလ်မှန်တယ်ရတဲ့မူလဟာယောနိတော်မနတိကာရเออบาบะโลโลนะจုံจုံโลนะซูเรจုံนะลงด้วยนะเออบะรู้จองเปบะรู้ว่ามามาเตียะลุเตบาปิโลญะปิโลอ้าดาดิตั่วเนเนบะรู้จองเปว่าจองมาหมอกแกเนยะเปียวมิมิจองมิมิไม่ก้าวน่ะโลมิมิไม่ก้าวน่ะผิดตามะฮะครับแกญานเนตั้วยอกอ๋อโยคีโลแกเนยะโรปี้แกบิตัมนาบะมาแลแกเนยะชื่อดาเวอ๋อบะรู้บะรู้มิมิหมู่เวเฮ้งาโหว่าไม่ก้าวน่ะดิลุเกโลอะกูไม่ก้าวน่ะดิคันซายะเดบาเนบาลิကံနေကံနေဘာလို့မပြုတ်မိမိမှုဆိုတာကံနေညံနေကြတော့မိမိမှမရှိပဲဗျမိမိတို့သူတို့ငါတို့ရှိရဲ့ရှိပါဘူးဗျအခုလောကအဆိုးတွေကြုံနေတဲ့တင်ရကဲတင်ရကဆွဆွဲတယ်အာငွေတွေပျောက်တယ်စားပြန်လင်မယားချင်းမတည့်ဘူးလောကဝန္ဒနာတွေဖြစ်တယ်ငါမကောင်းတာလို့ပဲလို့ငါဖြစ်လို့ငါလုံးလုံးငါခံရတာပဲအဲ့လိုယူရင်ကံနေတော့ရောရည်ရှိပါဘူးဗျသုံးညတာဓမ္မကိုမဆိုင်ဘူးတုံ့ပြန်တာမှဆက်ရအောင်ဆိုရင်ဒါငါငါလည်းမဟုတ်ဘူးသူလည်းမဟုတ်ဘူးအတိတ်တုန်းကလည်းငါမှမရှိတာဟုတ်အတိတ်တုန်းကလည်းယုံနံပဲမလားမှန်ပါဗျာရုပ်ဆုံးပံပါလဲပဲယုံနံပဲယုံနံနေဖြစ်ပြနေတာကိုတန်တရာလို့ခေါ်တယ်ပရမတ်တန်တရာဆိုတာယုံနံနေဖြစ်ပြယုံနံနေဓာတ်တွေခန္ဓာတွေဓာတ်တွေအာယတနာတွေဓာတ်တွေဖြစ်ပြနေတာကိုတန်တရာလို့ခေါ်ပါတယ်ပညာအနေနဲ့ပြောရင်တော့သုံးသက်တဲ့ဘုံမှာအထက်အောက်ဆုံဆံပြေးလွားနေတာပေါ့ဆုံလယ်နွားလို့ဒုက္ခရီရောက်လိုက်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 အဲ့ဒါတန်တရာအခုယောဂီတွေကြတော့ဉာဏ်နယ်ကိုသဘောပေါက်ပါပရမတ်နယ်ကိုသဘောပေါက်ပါနှောယုတ်နေနေဖြစ်ပြနေတာပါပါလေတန်တရာ
အဲ့တော့အခုမကောင်းတဲ့အတွေ့အကြုံတွေမကောင်းတဲ့လောကဓာတ်တွေတွေ့ကြုံနေတာသူ့ကြောင့်လည်းမဟုတ်ငါကြောင့်လည်းမဟုတ်ဘူးတန်တရာရဲ့အပြည့်ဘယ်သူအပြည့်ပါလိမ့်ရုပ်တည်နေနေခြုံနေအောင်လုံးမှမလုပ်တာဘူးဗျဟုတ်တယ်မလားလူလိုက်တန်းလိုက်ဆုတောင်းလိုက်ပြန်လဲဆုံးသူပြရစီဆူတောင်းလိုက်လိုက်တန်းလိုက်ဥပုပ်ကလေးတွေစောင်းလိုက်ကြုံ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 နဲ့မိဘမျိုးမင်းစားကြအတူတူဆုံးတွေ့ရပါလို့ဆူတောင်းလိုက်ဆူတောင်းလိုက်တော့ကိုယ့်ရဲ့၆ပါးခန္ဓာကြီးမရဘူးလားအဲကိုယ့်ဘက်ကိုတောင်းပြီလားမလားတန်တရာကလွတ်မှမလွတ်ချင်တာဘူးဗျဒေါကမျိုးစုံနဲ့တွေ့ရပါလို့ဤသင်္ကန်းတူပြီးတဲ့အခါမှာဘိုးဘွားဆူတောင်းရင်အဲ့ဒါတွေပါပါသွားတယ်နော်သင်္ကန်းလူပြီးတဲ့အခါမှာအစသရဆွနေလူပြီးတဲ့အခါမှာဒီသားဒီသမီးနဲ့ဒီမြေးတွေနဲ့ဒီဘုစုခူတွေနဲ့ဒီချွေးမတွေနဲ့ဒီသမက်တွေနဲ့ပြန်လေဆုံတွေ့ရပါလို့ဤဆိုတာလောကလံအဆိုးတွေတောင်းချောင်းချောင်းနဲ့ထိတ်တိုက်တွေ့ရပါလို့ဤအဲ့လိုမပါဘူးလားပါပါဘုရား96ပါးယောဂဝိနာတွေမရှိမဆန့်နှိမ့်ဆက်လို့ရှားထွက်ပြီးတရားပါလို့ဤအဲ့ဒါမပါဘူးလားပါပါဘုရားအယိုးတောင်းလို့ပုံရပါလို့ဤမြဲ့ရင်ပင်လေဝရပါလို့ဤဒီအာဟုဘခန္ဓာကြီးရှိလို့မြဲ့ထွက်ရတာမလားမှန်ပါဗျာဒီအာဟုဘခန္ဓာကြီးရှိလို့ဟိုလူကဆွဆွဲဟိုလူကအထင်သေးဟိုလူကမကောင်းဘူးဟာဆုံးနေတာပဲလောကဓာတ်အဆိုးတွေကိုအမတော်များဘူးလားပါရထားလို့လေမှန်ပါဗျာအမလေးယောဂီတွေပါရထားလို့လေမှန်ပါဗျာခန္ဓာကြီးရတော့လောကဓာတ်ဆိုးတွေမျိုးစုံကြုံတာမလားအဲ့ခန္ဓာကြီးရတာလို့ချင်းဒီခန္ဓာကြီးချုပ်ရင်းရုပ်တရားလုံးမှာပဲဟေးလို့ဉာဏ်မပေါ်သင်ဘူးလားမှန်ပါဗျာအဲ့လိုပေါ်မှလည်းဝိပဿနာယောဂီစစ်စစ်ဖြစ်လိမ့်မယ်ဟုတ်တယ်မလားအဲ့လိုပေါ်မှပေါ်ပဲနဲ့ငါတို့လုပ်ရတဲ့ကမ္မထအားထုတ်ရတဲ့ကုသိုလ်ကြောင့်ကိုကျော်မောင်မောလှလှပပနဲ့စင်တန်းချင်းချင်းနဲ့ပြန်လဲဆုံးတွေ့ကြရအောင်ဟေးဆိုရင်တော့ရေရောတဲ့ယောဂီပေါ့ဗျာဟုတ်ကိလေသာရေတွေရောတယ်မလားအဲဒီလိုရတဲ့ရောနေတဲ့ခါကျနောက်ကြတဲ့ခတ်တွေ့ဦးဒီသားဆိုသမီးဆိုမြေဆိုမြစ်ဆိုတမက်ဆိုချွေးမဆိုတသက်မှခါတဲ့နဲ့ရှင်မချောတဲ့ပုံစံနဲ့တွေ့ရလိမ့်မယ်အဲ့ဒါဝိပဿနာကြက်တက်နာမလုပ်ချင်လို့ဟုတ်တယ်မလားဆယ်လောက်ကလေးလုံးလိုက်ပြန်ပြေးလိုက်ခေါင်းလောက်လုံးလိုက်ပြန်ပြေးလိုက်အမလေးတစ်ခါသေးကိုပဲကိစ္စပြီးပြီအောင်လို့မင်းရဲ့ပုံညာမရသေးဘဲနဲ့ကနားသိမှာနားသိမှာအားကျွန်မတို့တားတယ်တမီးတွေဘယ်လိုလုပ်မလဲအဲဘယ်လိုမလုပ်နိုင်လဲအဲ့ဒါတကုံဘေးချိပလိုက်ဆရာတော်ဘုရားကြီးကလူတော့ဟောတာပဲမလားအသေးချာစဉ်းစားကြည့်ပါတော့ဘုံတိုင်းနဲ့သေသွားတော့အဲ့လိုက်ထားခဲ့ရတာပဲမလားမသေလို့ငါမရှိရင်မဖြစ်ဘူးလို့လုပ်လာမလားကဲခုပဲထိုးလဲပြီးသေပလိုက်ပါဗျာအိမ်တော်ပြန်မပို့တော့ရက်ွက်နာတယ်ရေကဲတိုက်ပို့လိုက်တော့ဟုတ်တယ်မလားအဲ့တော့ကျတော်ဘုရားကြီးတွေဟောတာဟေးဘုရားနာဉာဏ်ရအောင်မဉာဏ်ဘုံဉာဏ်ရအောင်ရှေ့ရထားရမှာဆိုတာမှန်ဦးလားမှန်ပါဗျာအဲ့တော့နှလုံးသွင်းတဲ့အခါမှာလဲမှန်မှန်ကန်ကန်နှလုံးသွင်းရမယ်ယုတ်တန်ဓမ္မသင်္ခါရတရားတွေပဲတော့လည်းအဆိုးနဲ့ကြုံလဲပဲဝမ်းလို့ဝမ်းလာကိုဖြစ်ရဝိပဿနာယောဂီနော်မှန်ပါဗျာဆိုးဘလို့ဆိုအဲ့အဆိုးတွေကတန်တရာလုံးရောက်ဖို့အတွက်အားပေးတဲ့သဘောကိုဖြစ်ရဟုတ်တယ်မလားဒီလိုရံဆိုးတွေကြုံနေဆိုတာဘလို့ပြမမဟုတ်ဘူးဘလို့ပြတန်တရာရဲ့အဲတန်တရာရဲ့တန်တရာမှာကျင်လေကျင်တာကိုပြုံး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 နဲ့ကျင်လေကျင်တယ်မလားအဲပြုံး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 ဆိုတာနေကြပေါ့ပြုံးတဲ့နောက်မှာနေရှိရပဲဟုတ်တယ်မလားအဲ့တော့ဩလောကံဆိုးတွေကြုံနေဆိုတာငါပြုံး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 နဲ့တန်တရာရှည်ကျင်တဲ့တဏှာကြောင့်ခုဒုက္ခမျိုးစုံကြုံရဟေးဒီနေ့အစားပြီးတော့တန်တရာထုံထောက်ကြောင်းလို့ကိုစူးစမ်းတော့မယ်ကဲတော့ဒါအစိုးရကနေအမျက်မရဘူးလားရပါပါဘုရားအစိုးရကအမျက်ကိုရတပည့်ကတော့သမီးတော်ရင်းဆိုတာအချိန်တိုင်းဟာအမျက်ကြီးဖြစ်နေရမယ်ရှောင်းမှမရှိရနှလုံးကိုတွန်းတက်လို့ရှောင်းတာတော့ဒါအစိုးကြုံနေတာဖြစ်မှဖြစ်ရင်မထူးတော့ပါဘူးသေတာပဲကောင်းပါတယ်သေရင်မကောင်းဘူးသေရဖြစ်မှာဒေါသစိတ်နဲ့သေတာမလားရပါပါအဲအဲ့ဒါကြောင့်ယောဂဝိညာဉ်တွေဂျုံနေပဲနှလုံးသွေးတာယောဂဝိညာဉ်တွေဂျုံလာတဲ့ဘာယောဂပဲဘာယောဂဖြစ်ဖြစ်ဒါကိုယ်ကဒါသတိပေးတာမင်းမြန်မြန်အာထုတ်တော့မင်းမြန်မြန်အာထုတ်တော့ဒါလို့သတိပေးရမရောက်ဘူးလားရောပါဘူးခင်ဗျအဲ့လိုသဘောပေါက်လို့ရှင်ယောဂဖြစ်တာဝမ်းနေတယ်လို့ကဘုရားခင်ဗျဝိပဿနာယောဂီတွေကိုပြောနေပါတယ်ဘသူတွေကိုပြောနေပါလိမ့်အဲဘယ်လိုဝိညာဉ်ဖြစ်တယ်ဩဒါကသတိပေးတာသင်မင်းအောင်လာလာဆိုင်ပြီသဘင်တွေဖြူလာပြီအောင်လာဆိုင်ပြီဟေးငါတို့နေနေဖြစ်ပြီကွာဒီနေနေသိမ့်ရတော့မယ်သဘင်တွေရောနှုတ်ခမ်းမွေးတွေရောမြေပုံးမွေးတွေရောပုံဖြူပုံကြီးမလားမှန်ပါဗျာ
အဲ့ဒါဘလူသာပြီးအောင်လာဆိုင်တာအဲပြင်ပြီးအောင်လာလိုက်တာမင်းတို့တခါတည်းဒီနေရာကိုနေနေတာတော့တိမ်းတော့မဟေ့ရောဂါဝေဒနာတွေဖြစ်တယ်အစကတည်းကတောင်းတောင်းမြင်လျှောက်သွားနေတာပဲဆောင်းနေရောက်တော့မဲ့ကျမ်းမာရေးအရာလမ်းလေးလျှောက်ကြအောင်မဲ့ဒုက္ခောက်ကြီးတွေနဲ့လျှောက်ကြလျှောက်ကြလျှောက်ကြရောဂါလည်းဝင်လာပြက်လန်သွားလျှောက်ကြတာအဲ့ကျမ်းမာရေးလောက်ကြတာဒီကဲနေရဲ့အဲ့ဒီတော့တရားမလို့ပဲနဲ့အဲ့ဒီဒီမြင့်ဟာဒီသာလျှောက်လို့နေလို့ရှင်နှလုံးမသွင်းတတ်တော့ငါမှဖြစ်မှဖြစ်ရလေချင်းသမီးလေးတွေကလည်းအယွယ်မရောက်သေးဟာသားလေးတွေကလည်းပဲနားမလဲသေးဒီကောင်းနေတော့ခက်ပါပြီသူတို့ကမခက်ပါဘူးကိုကခက်ဟုတ်တယ်မလားသူတို့ကသူတို့အဆက်နဲ့သူတို့အဆက်နဲ့သူတို့အတွဲနဲ့သူတို့ပျော်ပြီးသားကိုကနားပါကိုကပြီမှမသိတာကိုကခက်တယ်မလားသူတို့ကမခက်ဘူးသူတို့ကမျက်နှာတော်သေးပဲကျင်ဦးမယ်ရှုပ်နေလို့ဟုတ်တယ်မလားရှုပ်နေလို့ကိုကလူလက်လက်တော်နေကျင်သေးတယ်ကိုကမသိရတာကဒီကလေးတွေအတွက်တော့ခက်ပါပြီကလေးတွေကဘာမှမခက်ဘူးကိုကခက်တယ်တခါတည်းကိုကဘာတရားမှရမှမရပဲတရားမရတော့ကိုကခက်မနေဘူးလားအဲ့တော့ဝိပဿနာယောဂီဆိုတာဘာတွေလဲဆိုတော့ဒါဆိုးသူတွေကောင်းသူတွေဘာကိုတွေးကျင်တာတွေးဒါတွေကမြတ်စွာဘုရားတရားတော်ရနှလုံးသွင်းမြင်မြန်အားထုတ်ဖို့သတိပေးတာပဲဟင်းအချင်းဆိုတာသူများအခိုင်းမှာတန်ဖို့ရှိသုံးချက်ရတယ်ယောဂီကိုယ့်ဘကိုဆိုလို့ရှိရင်အဲ့ဒါအနာဂတ်ပဲရှိနောက်နေမှနောက်နေမှနောက်နေမှတကယ်ရလူတို့များတွေကလည်းဖမ်းပြီးတော့မင်းဒီညတ်တတ်မယ်ဟာမတတ်ပါတော့တညလောက်တော့ခွင့်ပေးပါမပေးနိုင်ဘူးမင်းဒီညတ်တတ်ဒီတညာလေးတော့ခုံပြပါဗျာတောင်းပါပါဒီညာလေးအထုတ်ပြရတယ်ယောဂီတွေဘိနေကလူသားသမားတွေဝိုင်းနေပြီဆိုပါတော့ဥမာပြောတာနော်ယောဂီတို့လုံနေတာဝိပဿနာပါလို့လေစိတ်အလုတ်လက်နဲ့လုတ်တယ်လားခြေောက်နဲ့လုတ်တယ်လားပါးစပ်နဲ့ဟိတုပစ္စည်းတွေညွတ်နေတာလားဘာနဲ့လုတ်တာလဲအဲစိတ်နဲ့လုတ်တာအခုစိတ်သဘောကိုပြောနေတာနော်ယောဂီတို့ဟိုရံရဝိုင်းထားပြီကဲဒီညာတညာပဲလက်ခံကြမေတ္တာပြစ်မယ်တကယ်ကိုတတ်တော့မယ်ဆိုပါတော့ဒီညညမင်းအမတန်တောင်းပါလို့မင်းသနာလို့ခွင့်ပေးမယ်ကွာဒီညပဲမင်းကဲတရားတရားတပြီးတော့ဒီညပဲကိုယ့်အတွက်ရှိတော့အဲ့အဲ့နေဦးမှာအဲ့တော့ပါဗျာကဲဒါကြောက်ပြီးတော့မသားတဲ့သမီးတွေပါညာလျှောက်တွေးဦးမှာလားတွေးပါဗျာအဲ့တွေးရင်လည်းပဲသွားပေါ့ဒီညပဲရှိတော့တယ်မလားအဲ့ဒီညကိုတခါတော့မညာပုံညာရအောင်အထူးမကြိုးစားဘူးလားရောက်ပြီးတော့လုံနေတဲ့အလုပ်ဟာပါလုပ်ပါလိမ့်အဲအခုစိတ်အလုပ်ကိုသဘောပြောနေတာယောဂီတို့ဟိုးတော့မဟာတိတ်တမထေကြီးပါညီကိုနှစ်ယောက်ဒါယောဂီတို့ကြားနာဟုတ်ပါတယ်ညီကဟိုမှာကြံနေတယ်သူဇနီးနဲ့သူနဲ့အကိုကြီးကရဟန်းဝိပီတော်လည်းသွားထုတ်နေတယ်တော်ကြမပြောလို့ထွက်လိုက်အမွေခွဲပေးရအောင်ပဲသူခင်မအဲ့တော့ငွေပေးပြီးတော့သဘုံနေတခိုးတွေကိုတတ်ခိုင်းတယ်မလားတတ်ခိုင်းနေခါကျတော့ကဲအရှင်မရဲ့ခင်မငွေပေးပြီးတော့တတ်ခိုင်းနေခုတတ်မယ်အာမတတ်ပါနဲ့ကွာငါတညတော့ခွန်ပေးပါမပေးနိုင်အောင်ရှင်ကထွက်ပြေးမယ်ကဲမင်းတို့တက်တဲ့ပြရမှာငါပေါင်ချိုးထားမှာပေါင်ကြီးချိုးပြီးတော့အားထုတ်ရမှာလားသူ့ဘက်သူပေါင်ကောင်းနေတော့ကျရတဲ့နာအားမထုတ်ဘူးဗျဟုတ်တယ်မလားအဲ့ဒါနောက်နေမှာအားထုတ်ရပေါ့နောက်နေမှာအားထုတ်ရပေါ့အေးပြတ်သွားမှာဆိုလို့လေနောက်နေမှာအားထုတ်ရပေါ့တကယ်ရံလူဝိုင်းလာတော့အေးကြတာတွေပါတယ်ယူဆိုင်လို့ရပါအောင်မလားအဲတခါတည်းကိုအပြည့်အစုံအားထုတ်လိုက်တဲ့အခါကျတော့ဟောရန်နာဖြစ်မသွားဘူးလားယောဂီတို့လည်းပဲအဲ့လိုနှလုံးသွင်းရမှာဘိုးဘလာပြီးနိုင်တဲ့ကလူပြုတ်ပြီးဒီလိုတတ်မဲ့လူမပေါ်သေးတဲ့ညတော့အဲနောက်သခန်းပွဲကြမှာပေါ့အဲဟိုဆရာတော်မုဒုံဆရာတော်သခန်းပွဲပြီးတော့ဆရာတော်ဥဒ္ဓဇာတ်သခန်းပွဲရောက်မှာပေါ့ဩပူဇော်ဝဲကြမှာနောက်တစ်ခါကျတော့နောက်ဝါရုံးကြမှာပေါ့နောက်ဝါရုံးကြမှာနောက်ဒီကြတော့ဖြတ်ဆိုသိသွားတော့ကြရပါဦးမလားမရပါဘူးအမှန်မှန်ကစက်တိုက်အားထုတ်ရမှာမလားစက်တိုက်ဟာလမ်းလုံးမရောက်လက်မမြောက်ဒေါင်းလျှောက်သွားမယ်ဟင်းဒါလို့ဆိုမကောင်းလားမကောင်းပါဘူးအဲ့တော့မင်းတို့နှလုံးသွင်းတာတွေကဝိပဿနာယောဂီဆိုတာမလုံနိုင်တာလုံနိုင်တာထားအောင်နှလုံးသွင်းမှမှန်းနေရနှလုံးသွင်းမှမှဝိပဿနာတရားနာယူနာမှာပေါ့ယတိဘာရီကပုဂ္ဂိုလ်တရားတစ်စက်နှလုံးသွင်းနေမှားနေကြတာပဲလောကဓာတ်ဆိုးထွေးတဲ့ခါကျငိုကြယူကြယင်မထူးကြကတောင်တိုင်းနဲ့ခေါင်းနဲ့ဆောင်းကြပြည့်လဲကြကြံ့ခုံကြလုံးမကြရမလားဝိပဿနာတရားမနာတဲ့ပုဂ္ဂိုလ်တွေလည်းအဲ့လိုအယူထားနေတယ်ဝိပဿနာနာတဲ့ပုဂ္ဂိုလ်လည်းအယူထားတယ်သူကထူးပါအောင်မလားအဲအဲ့တော့ဥပဒနာနာတဲ့ယောဂီကအယူယောကပျောက်ရမှာမလားအဲလောဘယူဒေါသယူမောဟယူယောဂီတို့တကားလည်းရှင်သီးတယ်လို့တော့မထင်နဲ့နော်ထင်ရှားအောင်ပြောတာဟုတ်လားထင်ရှားအောင်သူတို့ကခဏခဏယုတ်တယ်နဲ့နေသစ္စာတတိပဒဏ်နဲ့ခဏခဏနားနေကြတဲ့လောဘကြုံတဲ့အခါမှာနှလုံးမသွင်းတာဘူးဆိုရင်ဒီတရားရဲ့နာရတာကိုယ့်တည်းဘယ်လိုသုံးမှန်တော့မလဲနေရာတကသုံးရမှာမလား
တော့ကြိုကြီးတို့မာဒီရိတ်တာမှာလဲအပေါ်ပါသွားတာကအစရှုမှတ်ရမယ်လို့ဆရာတော်တွေမြင်ကြအောင်လားမြင်ပါပါဘုရားပဲလွတ်တဲ့နေရာများရှိသေးလားမရှိပါဘူးအဲ့ဒီလိုပဲအိမ်ပြန်ရောက်တဲ့အခါလဲအကုန်လုံးသုံးဝင်တယ်ဒါနဲ့သမီးရဲ့ပဲနေနေသတိမောင်းတာနဲ့ဘယ်လိုပဲနေနေဝိပဿနာဆိုတာတကူကောင်းကြတကူကောင်းဆန်တဲ့အလုပ်မဟုတ်ဘူးမသိတော့တကူကောင်းဆန်နေအောင်မို့ဝိပဿနာလို့တော့ပြောသူကဒုက္ခဒုက္ခမောဟကြီးပါတယ်တင်းကြီးခံတယ်မိသားစုအတွက်သိဉ္စခန္ဓာပုဂ္ဂိုလ်ရှိတော့အရှင်မပြေဘူးလားမိသားစုအတွက်အကျိုးဆောင်တဲ့သူရှိတော့အရှင်မပြေဘူးလားမြတ်စွာဘုရားတရားတော်ကလောကီလည်းသုံးကြတယ်လောကုတ္တရာလည်းသုံးကြတယ်အကုန်လုံးသုံးလို့ရတယ်ကိုကမသုံးကြဆိုတိတ္တန်ကြီးဖြစ်နေတာမလားအဲ့တော့နှလုံးသွင်းတဲ့အခါကျတော့ကံတရားဆိုရင်ဩဘယ်သူမှငါမတရားလုပ်တာမဟုတ်ငါဟုံကမကောင်းမဲ့လို့အခုမကောင်းမဲ့တရားတွေကျုံးနေကြရတာပဲမကောင်းတဲ့ပြောခံရတာပဲဩအခုကောင်းတာတွေလည်းဟိုတော့ငါကောင်းတာတွေပြီးပြီလို့ဟောဘာဒီလောကနဲ့ကျုံနေသောဉာဏ်ရဲ့ဘက်ကကျင်နေတော့သံသရာကြောင့်သံသရာဤတဲ့ကျင်လေရတာကိုသံသရာကျင်လေခြင်းနဲ့စိတ်ကရှိနေလို့ငါတို့ဒုက္ခတွေတွေ့ရတာဟေးဒီကင်ကားဆောက်ဒီသံသရာကလွန်မြောက်အောင်ကြိုးစားမယ်ဟေးအဲ့လိုများနှလုံးသွင်းလိုက်လို့ရှင်ယောဂီဟာဥပဒနာတရားတွေနှလုံးသွင်းရတာအားထုတ်ရတာပုံမကောင်းလားမကောင်းပါဘူးဗျာဥပဒနာယောဂီဖြစ်ပြီးတော့တချို့ကလည်းဟိုဟာမေ့ဒီဟာမေ့မေ့ကြသေးတယ်ဘုပုံလေးဒီပုံလေးကိုယ်ဝယ်တာလည်းအများကြီးပဲဝိပဿနာယောဂီတဲ့ဟုတ်လားအဲအဲ့ဒါပါလဲဆိုတော့မိမိရဲ့ခန္ဓာကိုယ်ရဲ့ဖြစ်စဉ်ကိုသိအောင်မနာကြဘူးတမာဒိဋ္ဌိဆိုတာတပည့်ဆရာတော်ကြီးရဲ့ကိုယ်ကြောင့်ကိုယ်သိဖို့အရေးကြီးတယ်ဆရာတော်ကြီးရဲ့နိုင်ငံသားတွေပါကြတော့မျိုးစုံဟောရတာကိုယ်ကြောင့်ကိုယ်သိဖို့ဆိုတာဒီခန္ဓာကြီးကဟိုတုန်းကဘာဖြစ်ခဲ့တဲ့အခုဘာဖြစ်နေလဲနောက်ဘာဖြစ်အောင်မယ်လက်စွာပြအပြည့်စုံဟောမတာဘူးလားဟောတာပါအဲကျေးဇူးတော်ရှင်မာသီဆရာတော်ကြီးလည်းဟောထားတာပဲအမှန်မတော်အမှားမြင်ကအဝိဇ္ဇာကြောင့်ချမ်းသာလိမ်မျိုးရည်မြော်ကိုလေသုံးမျိုးမှုကံပြုစီမံ၍ဝိညာဉ်တွေဆက်နာယုတ်ကလေ600အာယတနဖတ်ပတ်600ပြာဝေဒနာနှင့်တဏှာ600ပြာဥပါဒာနှင့်ဖြစ်ရန်အကြောင်းကံဆင့်လောင်း၍သုကောဘဝဖြစ်ရပြန်ရအိုနာတေရေးပူအဆွေးတို့ငိုကြွေးပင်မန်းဩနာတေရေပူအဆွေးတို့ငိုကြွေးပင်မဆင်းရဲဒုက္ခသည်ဆိုတာဆရာတော်ဘုရားကြီးဟိုပရိစ္ဆသမုပ္ပဒေသနာတော်မှာလင်္ကာအနေနဲ့စတ်ထားတာပရိစ္ဆသမုပ္ပဟာမြတ်စွာဘုရားဟောတဲ့ဒေသနာတော်ဆရာတော်ဘုရားကြီးတွေဟောခဲ့တာလေသူနီးသူဟန်နဲ့သူနီးသူဟန်နဲ့အကုန်လုံးဟောခဲ့တာအဲ့ဒါတည်းကဘာတွေလဲဆိုတော့ဒီခန္ဓာရဲ့ဖြစ်စဉ်မလားဒီခန္ဓာကြီးဟိုတုန်းကဘာဖြစ်ခဲ့တဲ့အခုဘာဖြစ်နေတဲ့နောက်ဘာဖြစ်အောင်မယ်ရသော်ပြအပြည့်စုံဟောထားတော့မိတို့မှာတန်တရားတွေဖြစ်เสียလိုပါအောင်လားမှန်ပါဗျာအာဟိုတုန်းကဘာဖြစ်ခဲ့သလဲဆိုရင်ကဲခန္ဓာဖြစ်ခြင်းသိတဲ့သူကပြန်ကြည့်မယ်ဆိုရင်ဟိုတုန်းကအဝိဇ္ဇာသင်္ခါရအမှန်မတော်အမှားမြင်တာအဝိဇ္ဇာကြောင့်အမှန်လည်းမသိဘူးအမှားကြတော့တွားသိတယ်ဒုက္ခသစ္စာကိုဒုက္ခသစ္စာမှန်မသိတာလည်းပဲအဝိဇ္ဇာဒုက္ခသစ္စာကိုဒုက္ခလို့ထင်တာလည်းအဝိဇ္ဇာဒုက္ခကိုဒုက္ခလို့မသိတာအပရိပတ္တိအဝိဇ္ဇာဒုက္ခကိုဒုက္ခလို့ထင်တာကမိစ္ဆာပฏิပတ်တိဝိဇ္ဇာအဝိဇ္ဇာပဲဖုံးလွှမ်းတဲ့သဘောတတ္တိလည်းရှိတယ်ဖော်ထုတ်တဲ့သဘောတတ္တိလည်းရှိတယ်ဖုံးလွှမ်းနေဆိုတာဒုက္ခကိုဒုက္ခမှမမြင်အောင်ဒုက္ခကိုဖုံးထားတယ်အဲ့ဒါဖုံးလွှမ်းတဲ့တတ္တိဒုက္ခကိုဒုက္ခလို့ဖော်ထုတ်တယ်ဖော်ထုတ်တဲ့တတ္တိဝိဇ္ဇာမှာတတ္တိနှမျိုးနှမျိုးရှိဖုံးလွှမ်းတာလည်းသူပဲဖော်ထုတ်တာလည်းသူပဲဒုက္ခကိုဒုက္ခမှမမြင်အောင်ဖုံးလွှမ်းထားတယ်ဘယ်လိုပါလဲအဝိဇ္ဇာဒုက္ခကိုဒုက္ခလို့ထင်အောင်ပေါ်ထုတ်တာလည်းပဲအဝိဇ္ဇာအဲ့တော့မြို့ဒီတရားတွေနားထားလို့ရှင်ဟိုတုန်းကအဝိဇ္ဇာနဲ့သင်္ခါရဖြစ်ခဲ့တယ်ဟေးဆိုတော့ဟိုတုန်းကလူဖြစ်ခဲ့သလားနတ်ဖြစ်ခဲ့သလားငါဘယ်ရမြန်လာပါလိမ့်ငါဘယ်ထဲပြန်သွားရအောင်မှလဲဘုရားတန်ရည်တွေဖြစ်ဆရာလိုပါအောင်လားမလိုပါဘူးခင်ဗျာဒါရီကဘာလို့ထည့်ပြောရလဲဆိုတော့အာဒါရှုမှတ်နေတာပဲရေးကြည့်ပါလေဒါရီသိဖို့မလိုပါဘူးရှုမှတ်နေရင်လည်းအဲ့တန်ရည်တွေဝင်တတ်တယ်ဒီဘက်ကလည်းရှုမှတ်နေတာပဲမင်းဗနေကြမင်းပြန်ခေါ်မယ်ခါလေးနားရကြတာတခါလေးသူများတွေကပြောတယ်ဟာငါအဲ့နေရာပြန်သွားမယ်တဲ့အဲ့တန်တရားတွေဝင်လိုက်ဥပဒနာကြားနေအားထုတ်ရပါတော့မရပါဘူးခင်ဗျာဒါကြောင့်ဒီအကြောင်းအကျိုးသဘောတရားတွေသိထားဖို့မလိုဘူးလားမှန်ပါဘူးခင်ဗျာဟိုတော့ကသစ္စာ၄ပါးမသိခဲ့တဲ့အဝိဇ္ဇာနဲ့ကုသိုလ်အကုသိုလ်သင်္ခါရတွေပြုခဲ့တယ်အဲ့ဒီမသိတဲ့အဝိဇ္ဇာဥသိပြီးတော့ပြုခဲ့တဲ့ကုသိုလ်အကုသိုလ်တွေကြောင့်အခုဝิญဉာဏ်ရောသက်လာနာဖတ်တဝနာခန္ဓာ၅ပါးရတယ်မလားအဝိဇ္ဇာသင်္ခါရကြောင့်ခန္ဓာ၅ပါးရတယ်ဟေးလို့ဝိပဿနာယောဂီကကြိုတင်ပြီးတော့အထိုက်လျောက်ဒီလောက်ကလေးအချင်းလေးသိထားလို့ရှိရင်ငါဘယ်တော့မှလာတယ်ဘယ်ပြန်သွားအောင်မယ်ဘရော့ပြန်သွားအောင်မယ်
အဲငါတို့ပြန်သွားဖို့နီးပြီဒါလို့တန်တရားတွေဖြစ်เสียလိုပါအောင်မလားဘုရားဝိညာဉ်သင်္ခါရတော့ယုံနာနာမသင်္ခါရတရားတွေပဲအခုဝိညာဉ်နာရောကလနာဘတ်တာဝိညာဉ်ဆိုတော့လည်းယုံနာနာမသင်္ခါရတရားတွေပဲဟောဟိုတော့လည်းယုံနာနာမသင်္ခါရတရားအခုလည်းယုံနာနာမသင်္ခါရတရားကဲတန်တရားတွေဖြစ်เสียလိုပါအောင်မလားဘုရားဟိုတော့လည်းငါဥစ္စာမဟုတ်ဘူးခုလည်းပဲငါဥစ္စာပါရလားသဘောတရားတွေပဲတော်ရတရားရှုမှတ်တဲ့အခါကျတော့ခေါင်းခါခြေလက်ကိုဘိုက်ကိုရှုမှတ်ရတာလားသဘောတရားမြင်အောင်ရှုမှတ်ရတာလားကြောင်းကျိုးဆက်ဆက်နေတဲ့ပြိဿသမုပ္ပါဆိုတာနားလဲနားရမယ်အဲ့ပြိဿသမုပ္ပါခန္ဓာမှာဖြစ်နေတာဟိုးမစာရွက်ကြီးမှာဖြစ်နေတာမဟုတ်ဘူးဒီခန္ဓာမှာဖြစ်နေတာဒီခန္ဓာမှာဖြစ်နေတဲ့အဖြစ်ကိုသိအောင်စာရွက်နဲ့ရေးပြဟောအစိတ်တုန်းကအတိတ်ကာလတုန်းကဒါတွေဖြစ်ခဲ့တယ်ပြုစုပေါ်မှာဒါတွေဖြစ်နေတယ်အနာဂတ်ဒါတွေဖြစ်လိမ့်မယ်ဒါလိုရေးပြတာသိတဲ့အခါကျတော့တန်မြာရှင်းသွားဝိသိကိတ္တမှာဘုရားနဲ့ယုံမှခြင်းတရားနဲ့ယုံမှခြင်းတဏ္ဍာနဲ့ယုံမှခြင်းအကျင့်နဲ့ယုံမှခြင်းသန္တရာရှေ့ဆုံးနဲ့ယုံမှခြင်းသန္တရာအနောက်ဆုံးနဲ့ယုံမှခြင်းရှေ့ဆုံးနောက်ဆုံးနဲ့ယုံမှခြင်းပရိစ္ဆသမုပ္ပါအကြောင်းအကျိုးနဲ့ယုံမှခြင်းအဘိဓမ္မာဝိသိကိတ္တတန်မြာရှင်းချက်ရှိတယ်အဲ့ရှင်းချက်ကိုအကုန်လုံးခါတဲ့ပယ်ပြောက်ဖြောက်ပြဖို့ထုံအောင်ပျောက်သွားအောင်လုပ်တာဝိပဿနာပဲမညာပြညာရရင်ပုံပျောက်တယ်မလားเออအခုတရားနာတော့အဖြစ်ညာတပညာအဖြစ်နဲ့ဒါတွေကိုဒီဝိသိကိစ္စတွေဒိဋ္ဌိတွေအကုန်လုံးပဲဖြောက်ရမယ်ညာပုံညာနဲ့တော့မပြရသေးဘူးပေါ့တရားနာတော့အဖြစ်ကိုအစိုးရတခါလည်းပယ်တတ်တာကျေးဇူးရှင်မဟာစီဆရာတော်ဘုရားကြီးဒီမှာလည်းပဲအလုပ်ပေးတယ်နောက်ကနေ့တိုင်းနေ့တိုင်းတရားတွေမဟောဘူးလားတရားဟောတဲ့အချိန်မှာရုပ်တင်တယ်လေခန္ဓာတွေအာရဏတွေဓာတ်တွေမပါဘူးလားအဲ့ဒါဒီပရိစ္ဆသမုပ္ပါအကြောင်းကျိုးတွေဟောနေတာပဲမလားတန်လျာကင်းအောင်တရားတွေကနဲ့ဆိုင်နေရောလို့အတိတ်တုန်းကလည်းယုံနာနာမသင်္ခါရတရားပဲဆိုတော့အတိတ်တုန်းကဘာဒီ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 ဖြစ်ခဲ့တယ်လို့သိကျင်တဲ့စိတ်တွေရော့မသွားဘူးလားရော့ပါတယ်ခင်ဗျာတို့ရေသေးချာစူးစက်တိုင်းလာပါအတိတ်တုန်းကငါဘာဖြစ်ခဲ့သလဲဇာတိတ်တရညာသိလို့ခြင်းတယ်မလားဟဲ့ဘုရင်ဘလူမှတော်တာမဟုတ်တရားသဘောပြောနေတာနော်မှန်ပါခင်ဗျာအတိတ်တုန်းကဘာဖြစ်ခဲ့တယ်ယုံနဲ့ဓမ္မသင်္ခါရတရားမလားမှန်ပါဗျာယောဂီတွေအခုပဲပြောနေတယ်ခုမေ့သွားအောင်မယ်အတိတ်တုန်းကဘာဖြစ်ခဲ့ပါလိမ့်အထုတွေလည်းကြည့်တရားလိုသေးလားမလိုပါဘူးခင်ဗျာထုတွေကြည့်တရားမလိုလားဘာဖြစ်လို့အချိန်ကုန်ခံရမှာလဲယုံနဲ့ဓမ္မသင်္ခါရတရားပဲလို့ပိုင်ပိုင်နေနေသိတယ်အဒုက္ခသစ္စာဖြစ်ခဲ့တာကိုဒုက္ခနဲ့သမုဒိယတွေလည်းလက်ဖြစ်နေတာမလားမှန်ပါဗျာအခုလည်းဘာသစ္စာရတာလဲโอ้ทุกข์ทุกข์ยะได้ทุกข์ทุกข์ก็ป้ายๆไหนๆไหนตี้มานิโรธไส้มาโอ้เออเปียอดีตบาลัญญาได้หยอดจีนี่เนี่ยมาปิสุบันทุกข์ทุกข์ก็ป้ายๆไหนตี้ก็ไม่รู้ล่ะเออทีอาจารย์โจฤทธิ์ตี้ทายาไม่รู้ดาฤทธิ์อภิมันขันเนี่ยไม่รู้ญาณเนี่ยมาชิ้นตัวผู้เปล่านะทุกข์เนี่ยเนี่ยโกเลยเนี่ยเนี่ยบลูเบ้ผิดๆเออมาก้องเนี่ยมาบาฤทธิ์ตั่วลาโลดิอจิตเมลัยชื่อได้ตัวเนี่ยเนี่ยโซเออเนี่ยล่ะแหละอกโลกูชื่อกูญาณถูกต้องล่ะเออเนเนเลเนเนเลบาลเนเนเลตมาลีอ่ะเนเนเลยะเนี่ยกုံมีนาเว้ยไอ้กုံลงดิอะเป็ดดิติมาไม่หอบแค่เนี่ยเลญญาပြောเลยอะเป็ดดิอํานันจี้ดาวติมาไม่ดีเว้ยตะแกเนเนตะเลเนมาบ่เปียอกုံลงบะลงเนี่ยติ้งပြောดาหมอบ่ล่ะญาตัวอาจิจ้วจิวาจิเนี่ยบ่ญาอูล่ะเอออะล่ะจ้าบ่รู้เฉิงกုံเนี่ยปิสุบปันมาปิสุบปันตบอติเนี่ยอติกะอ๋อยุคเนนมาตินคาระเตียริดาเตียริฮ้อนี่ดาก็คณะคณะยุคเนนมาตินคาระเตียริเว้ยခွေးတွေလူတွေနွားတွေပြက်တွေဖြစ်တယ်ဆိုတော့မကြိမ်းနေပါဘူးကိုမြင်တာကတဘွားနှစ်ဘွားလောက်မြင်မယ်ဒါခိုးလေးနှစ်ဘွားတော့ခွေးတွေနွားတွေဖြစ်ကြတာကိုသိပါမလားသိပါဘူးဗျာဘာဘောအတင်ချင်နေတာမလားအဲ့တော့အကုန်လုံးကိုခြုံပြောလိုက်ယုတ်တဲ့ဓမ္မသင်္ခါရဆိုတကယ်လွဲပါအောင်လားလွဲပါပါဗျာမလွဲတဲ့တရားကြီးဘုရားဟောထားတာဘာလို့လွဲတာတွေလျှောက်ကြည့်ရင်ရတာလဲယုတ်တဲ့ဓမ္မသင်္ခါရဆိုလွဲပါအောင်လားလွဲပါပါဗျာအဲမလွဲယုတ်တဲ့ဓမ္မသင်္ခါရဆိုဒုက္ခသစ္စာတရားတွေပဲခိုးတော့လည်းဒုက္ခရောက်ခဲ့တယ်ဘာမှဒေနေမယ့်ပြတ်နေတရားမလားဟိုတော့ကဘာဖြစ်ခဲ့လဲဒုက္ခရောက်ခဲ့တယ်မြေကြီးပင်လေဝေရတဲ့အယိုးတောင်လိုပုံခဲ့တဲ့ရှိုက်ကြီးတင်နေနဲ့ထိုးလဲပြီးတော့ပေခဲ့တယ်မလားခန္ဓာဖြစ်ခြင်းကိုပြောပါတယ်ယောဂီတို့ခန္ဓာဖြစ်ခြင်းဟိုတော့ကလည်းပဲမိုးတယ်မိုးပြီးအိုတယ်အိုပြီးနာတယ်နာပြီးသေတယ်အိုလိုက်နာလိုက်သေလိုက်မိုးလိုက်ဘာပြောအိုလိုက်နာလိုက်သေလိုက်မိုးလိုက်အိုနာသေမိုးပွဲရှိုက်ကြီးတင်နေငိုမြေကြီးတွေထွက်တော့ကျတော့ခေါင်းထဲရောက်တော့ကျတော့ရွပြင်ထုတ်တော်ကြကပြန်မွေးလာကြပြီရက်ကရက်ကနဲ့ဒါပဲဖြစ်ခဲ့တာမလားမှန်ပါဗျာဖူးစားတာများပါရဲ့မှန်ပါဗျာ
အဲမထိုးသောနာမှန်သိနေလို့ရှိရင်ပြုစုံပံခံရတဲ့သဘောကိုအချိန်များများပဲပြီးမြန်မြန်မဲ့မြန်ပုံညာရအောင်လို့မကောင်းဘူးလားကောင်းပါရဲ့ဘုရားအဲ့ဒါမို့အားထုတ်နေုံနဲ့မပြီးဘူးတရားနာဖို့လိုတယ်ဆိုတာလည်းမှန်ဘူးလားမှန်ပါရဲ့ဘုရားကြောင်းကျိုးလေသိကြတော့မှဩအဲ့ဒီကရုံးနာမှာသင်္ခါရတရားတွေဗာရိညာတွေကြောက်ပြောနေနဲ့ပဲမေဟိုတော့ဗာပြောတယ်လို့မနေနဲ့ဒုက္ခနာမှာသင်္ခါရတရားတွေပဲဘုရားဒုက္ခသစ္စာတွေဒုက္ခနဲ့သမုဒိယဒုက္ခသမုဒိယဓာတွေပဲဖြစ်လာတာပဲအလိုသိရမပစ္စုပ္ပန်မှာကြည့်တဲ့ဝိညာဉ်နဲ့သလနာဖန္တာဝေဒနာတဏှိယပြန်ရုပ်ခန္ဓာဝေဒနာခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဒါလောက်ကလေးရတော့ကျဉ်ကျုပ်ကလေးရတော့ရုပ်ယူကသိထားပြီဩရုပ်ဒီနန်းနေပဲနံခန္ဓာ၄ပါးရုပ်ခန္ဓာ၃ပါးဓာတ်တွေပဲဖြစ်ဖြစ်နေတာပဲဟေးဟောယောက်ျားမိန်းမမပါပဲငါလည်းမဟုတ်ဘူးသူလည်းမဟုတ်ဘူးအဲ့လိုသိတဲ့အခါကျတော့ပြောကောင်းလို့လည်းမဟုတ်ဘူးလောကဓာတ်နဲ့ကြုံတဲ့အခါမှာအများကြီးသုံးဝင်တယ်နော်ယောက်ျားတို့ဒါလေးကဝေးနေတယ်တမီးလေးကဝေးနေတယ်အမလေးကသားလေးမှဖြစ်မှဖြစ်ရင်ကတမီးလေးမှဖြစ်ရင်ဖြစ်မှဖြစ်ရလေချင်းအဲ့ဒါလေးရှောက်ပူဆွေးနေရုဏနာမသင်္ခါရတရားတွေကိုနှလုံးမသွင်းလို့မလားမှန်ပါဗျာဟာမသိဘူးလားဆိုသိပါတယ်တဲ့ပြီးတော့သင်္ခါရတရားအခါတစ်ခေါက်ကောင်းရှိနေပြီထုတ်တယ်မလားအခါတော့သိမ့်အောင်ကားတော့ဘူးမှွတ်နေတာပဲမတချို့ဘုံကြီးတောင်မှဟောတာသိတယ်တကယ်တကယ်နှလုံးကြုံတဲ့အခါကျလောကဓာတ်ကြုံတဲ့အခါကျနှလုံးမသွင်းဘူးဗျအဲ့ဒါသာဥ့ထဲထိုင်တာတရားတွေကသာဥ့ထဲထားဖို့မဟုတ်ဘူးနှလုံးနဲ့ထည့်ရပါမလားအဲနှလုံးနဲ့မထည့်တဲ့အခါကျတော့ရုပ်နဲ့ဓမ္မသင်္ခါရတရားလိုမျိုးငါသားပဲငါသားပဲဆိုတက္ကတိရောတဏှာအောင်ဖြစ်ဘူးလားဖြစ်ပါတယ်ဗျာဒါလိုသမီးလိုထင်တာကဒိဋ္ဌိငါဥစ္စာလို့သိမ့်ပိုက်လိုက်တာကတဏှာဩဒိဋ္ဌိရတဏှာဖြစ်နေတယ်ငါသားပဲလို့တတိယတိုင်းတတိယတိုင်းကုသိုလ်ဖြစ်နေသလားအကုသိုလ်ဖြစ်နေသလားအကုသိုလ်ဖြစ်နေပါတယ်ဗျာဩဒါမျိုးအသက်ရှင်နေတာဘာလို့ဆူဆောင်းနေပါလိမ့်ဩအကုရေစုသောဒါကြောင့်မို့ဒုတသိမ့်တယောက်သူကတိမရောက်နိဗ္ဗာန်ကိုသာထားအောင်ဟုတ်တယ်မလားတန်နေတိုင်းဒိဋ္ဌိတဏှာတွေဖြစ်နေအောင်မြင်လိုက်ကြတဲ့သမီးလေးပဲကြောင်းပြန်ဆင်းလာပြီအဲသမီးလေးကချောတို့လာလို့ဩသမီးလေးပဲတကယ်ပဲသမီးပဲထိုင်လိုက်တာပဲဝိပဿနာယောဂီဆိုတာယင်ထဲမှာယုံနာလို့နှလုံးသွင်းရမယ်နော်မှန်ပါဗျာယောဂီတို့ဟောနေတာကနှလုံးသွင်းတတ်ရဲ့လားမသိပါဘူးဗျာအဲပြောတာကတော့ပြောရမှာပဲယုံနိုင်ကြီးပြန်လာပြီးတော့ဘယ်သိနဲ့ဘလူပြောမှာပဲသိနေဟုတ်တယ်မလားအဲ့ဒါတော့ရည်ရမောစရာဖြစ်သွားတယ်ပြောတာကတော့သာသမီးဇနီးခင်မို့တို့ပြောရမှာပဲယင်းနေတာကဘလို့နှလုံးသွင်းရဟောယုံနာဓမ္မသင်္ခါရတရားတွေပဲလို့ထက်ကတက်ကနှလုံးသွင်းတော့မှလောဘဖြစ်စရာရှိတယ်အရင်မဖြစ်တော့ထိန်းလို့ရဒေါသဖြစ်စရာရှိတယ်အရင်မဖြစ်တော့ထိန်းလို့ရဘုရုရှင်ကဘုရုဇနီးဖြစ်မှာပဲလောဘဒေါသတော့ဖြစ်မှာပဲတော်တော်လေးပဲယုံနာနာမသင်္ခါရတရားတွေဟေးနောက်ကလိုက်လာမယ်အိစ္ဆာတရားတွေဟေးဒုက္ခတရားတွေအနတ္တတရားတွေဆိုတော့လောဘဆိုတဲ့အကြည့်ကျမဖြစ်တော့တချို့လောဘတွေအကြည့်ကျပြီးလို့ဒီပေါက်တယ်ဟေးဘလောက်ပေါက်တယ်ဆိုတက်ချက်ပြီးသေသွားတာမရှိဘူးလားအဲဘယ်မဲ့ရောက်မထင်လဲဘယ်လေးပါဘောဗျာလောဘဒေါသကြီးနဲ့သေသွားတာမလားအဲသူခေါင်းကြီးကိုဘလောက်ပဲမောမှန်မောမှန်ဘယ်လေးပါပဲမောင်းခေါင်းကြီးမောမှန်တာကအခုအပြင်းမောမှန်တာလေအကျိုးပေးရဘယ်လေးပါမလားလောဘကြီးနဲ့သေသွားတာမလားအဲအဲ့ဒါယုံနာနှလုံးမသွင်းလို့ပေါ့ယုံနာနှလုံးမသွင်းကနဲ့နှလုံးမသွင်းတယ်မလားအဲသွားပေါ့အပေဟိုရတာအဲ့တော့နှလုံးသွင်းရမှာယုံနာနှမသင်္ခါရတရားကိုနှလုံးသွင်းရမှာမလားအဲ့တော့ငါသားကငါသမီးပဲပြောတာကတော့ဒီကိန်းပြောရမှာနှလုံးသွင်းရယုံနာနှမသင်္ခါရတရားတွေပဲဟိနိစ္စတရားတွေပဲဒုက္ခတရားတွေပဲအနတ္တတရားတွေပဲဆိုတော့အထိုက်အလျောက်လောဘဒေါသမောဟတွေတက်တာဝင်မရဘူးလားမြတ်စွာဘုရားရဲ့တရားတော်ဆိုတာတန်ဋိဌိကောသင်္ချိုင်းဘုံဟိုဘက်ကြာမှာကျေးဇူးပြုတဲ့တရားမဟုတ်ပစ္စုပန်ကိုကျေးဇူးပြုတယ်